Welcome to the Voice of America in Burmese. မင်္ဂလာညချမ်းပါတော်ရစီမြခင်ဗျာဒီအော်တိုဘာလ18ရက်နေ့တနင်္လာနေ့ညပိုင်းဗီအိုမြန်မာပိုင်းအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေဓာတ်ရိုက်ထုတ်လွှင့်ပေးနေပါပြီခင်ဗျာမြန်မာစံတော်ချိန်ည9နာရီကနေ10နာရီထိထုတ်လွှင့်ပေးနေတဲ့အစီအစဉ်ကိုတော့တိုင်းဒိုမီတာ31 32 51နဲ့တိုင်းလိုက်မီတာ190တို့ကနေဓာတ်ရိုက်နားဆင်နိုင်ကြသလိုဗီအိုမြန်မာပိုင်းရဲ့ Facebook နဲ့ YouTube စာမျက်နှာတို့ကနေလည်းဓာတ်ရိုက်နားဆင်နိုင်ကြပါတယ်ခင်ဗျာဒီကနေ့ညမှာအစီအစဉ်မှုဖြစ်နေကျွန်တော်ဇော်ဝင်းလိုင်ကဆောင်ရွက်ပေးတော့ပါမယ်ခင်ဗျာ။မင်္ဂလာပါရှင်ကျမအေးတနာကျော်ပါ။ဆင်အာနာတိမ်မှုစန့်ကျင်တဲ့လှုပ်ရှားမှုတွေမှာပါဝင်ခဲ့တဲ့ February လနောက်ပိုင်းဖန်စီခံထားရသူ1300ကျော်ကိုမြမစစ်ကောင်စီကပြစ်ဒဏ်လွတ်ငင်းချမ်းသာဝင်ပေးလိုက်ပြီးတော့အမှုရင်ဆိုင်နေရသူ1400ကျော်အပေါင်းကျန်းမာစစ်ဆေးဆက်မှုတွေကိုလည်းပိတ်သိမ်းပေးလိုက်ပါတယ်။အမေရိကန်နိုင်ငံသားရဲ့ဝန်ကြီးဟောင်းဖြစ်သူကိုလင်ပါဝါ COVID-19 နောက်ဆက်တွဲကျန်းမာရေးအခြေအနေကြောင့်အသက်84နှစ်အရွယ်မှာဒီကနေ့ပဲကွယ်လွန်သွားပါ යි ဒီလိုမျိုးထိတ်တန့်ရောက်တဲ့တဲ့တွေကိုကိုသားညုံနဲ့တို့ပြောပြပေးတော့ပါမယ်ရှင်ဟုတ်ကဲ့ပါခင်ဗျာတော်ရရှင်တို့ဒီကနေ့ညမှာနားဆင်ကြရမယ့်အထင်မှာတော့ထိတ်တန့်ရောက်မြန်မာနဲ့နိုင်ငံတကာသတင်းတွေနဲ့အတူအဲအဲ့ဒီဘောကဘူးဘူးဘူးမရှိလေအဲ့ဒါရှောင်းလက်ချက်စတင်လိုက်တယ်နောက်ပြီးတော့ဟိုကပြန်ခေါ်တဲ့ဒီကနိုင်ငံတော်အတိုင်ပင်ခံတော်ဆန်းစုကြည်မှုကိုဒီကနေ့အနေပြီးတော့မှဆက်လက်ကြားနာဆစ်ဆဲခဲ့ကြတဲ့နောက်ဆုံးအခြေအနေတွေကိုနားဆင်ကြရပါမယ်။အဲဒီနောက်မှာတော့မြန်မာနိုင်ငံမှာသတင်းသမားတချို့အပါအဝင်ဖမ်းဆီးခံထားသူ1000ကျော်ကိုပြန်လုပေးခဲ့တာမြန်မာအရေးအတွက်အာဆီယံနိုင်ငံတွေနဲ့သဘောတူညီမှုရပြီးတဲ့နောက်မှာအခြေအနေတွေပြောင်းလဲသွားတယ်လို့တပ်မတော်ကာကွယ်ဦးစီးချုပ်ကပြောလိုက်တာသတင်းကြုတ်အထိမ်းအမှတ်အဖြစ်နဲ့မြန်မာနိုင်ငံအတွင်းကမြို့နယ်တချို့မှာဆန္ဒပြပွဲတွေရှိခဲ့တာနဲ့ကချင်းနဲ့ချင်းပြည်နယ်အတွင်းကတိုက်ပွဲအခြေအနေနောက်ဆုံးသတင်းတွေကိုနားဆင်ကြရဖို့ရှိပါတယ်နောက်ပိုင်းပတ်စင်ကဏ္ဍတွေမှာတော့သတင်းတောင်မဆုစီးပွားရေးကဏ္ဍဘလော့ဂါတွေပြောသမျှအစီအစဉ်နဲ့တက်တန်အောင်သတင်းလွှာတို့ကိုတင်ဆက်ပေးသွားဖို့ရှိပါတယ်အခုအရင်ဆုံးကတော့တနင်္လာညအတွဲနောက်ဆုံးကသတင်းတွေကိုမအေးတန်တာကျော်နဲ့ကိုသားညွန့်ဦးတို့ကတင်ပြပေးကြပါမယ်ခင်ဗျာဆရာနာတိမ်မှုစန့်ကျင်တဲ့လှုပ်ရှားမှုတွေမှာပါဝင်ခဲ့တဲ့ February လနောက်ပိုင်းမှာဖမ်းဆီးခံထားရသူ1300ကျော်ကိုမြန်မာစစ်ကောင်စီကပြစ်ဒဏ်လွတ်ငင်းချမ်းသာဝင်ပေးလိုက်ပြီးတော့အမှုရင်ဆိုင်နေရသူ4300ကျော်ပေါ်မှာကြားနာစစ်ဆေးဆဲမှုတွေကိုလည်းပိတ်သိမ်းပေးလိုက်ပါတယ်။လူသားချင်းစာနာထောက်ထားမှုကိုအလေးထားတဲ့အနေနဲ့အခုလိုမျိုးလွတ်ငင်းချမ်းသာဝင်ပေးတာလို့ကြေညာချက်ထုတ်တယ်လို့လာမယ့်သတင်းကြုတ်အခါသမယမှာစေရေးချမ်းသာစွာကုသိုလ်ကောင်းမှုလုပ်နိုင်ပြီဆိုပြီးတော့မြန်မာစစ်ကောင်စီအကြီးအကဲဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကပြောကြားသွားခဲ့ပါတယ်။နိုင်ငံရေးအစိုးရများအကြမ်းဖက်အုပ်စုများဖြစ်တဲ့CRPH Energy တို့ရဲ့သူတို့လှုပ်ဆောင်မှုများနဲ့အကြမ်းမျိုးမျိုးကြောင့်စူပိုဆန္ဒပြမှုများပါဝင်တဲ့အတွက်ကြောင့်ပြစ်ခံခဲ့သူများနဲ့အမှုစီစီစေသူများမှတင်းလျော်သူများကိုဒါမဲ့တရင်ကျုပ်အခါတမရမှာစီးချမ်းပြေစွာကုသကောင်းမှုပြုလုပ်နိုင်ဖို့အတွက်လူမျိုးချမ်းသာကွန်များပြည်မိဖြစ်ကြောင်းကျွန်တော်ပြောကြားလိုပါတယ်ဆက်လက်ပြီးဒီအမိန့်တွေကိုထုတ်ပြန်သွားပါလိမ့်မယ်အကျဉ်းတော်ချုပ်ထောင်စခန်းအသီးသီးမှာအကျဉ်းချခံရသူအကျဉ်းသားအကျဉ်းသူ1316ယောက်ကိုလူသားချင်းစာနာထောက်ထားမှုကိုအလေးထားတဲ့အနေနဲ့ပြည်တယ်တွေကိုလွတ်ငင်းတက်တော်ခွင့်ပြုလိုက်တယ်ဆိုပြီးတော့မြန်မာစစ်ကောင်စီကကြေညာသွားတာပါရာဇဝတ်ကျင်တုံပုံမှောက်401ဥပုံမှောက်ွယ်1ရနောက်တစ်ချိန်ပြစ်မှုထပ်ပြီးကျူးလွန်မယ်ဆိုရင်ကျူးလွန်တဲ့ပြည်တယ်အပြင်အခုကြားခံဖို့ရှိတဲ့ပြည်တယ်ကိုပါဆက်ပြီးကြားခံရမယ်ဆိုတဲ့စီကံသတ်မှတ်ချက်နဲ့လွတ်ငင်းချမ်းသာခွင့်ပေးလိုက်တာဖြစ်ပါတယ်။တစ်ချိန်တည်းမှာပဲကြားနာစစ်ဆေးတဲ့ပြစ်မှုဆိုင်ရာအမှုများကိုပိတ်သိမ်းခြင်းဆိုပြီးတော့တရားစွဲဆိုခြင်းခံရတဲ့သူ4320ရဲ့ကြားနာစစ်ဆေးနေတဲ့အမှုတွေကိုလည်းပိတ်လိုက်ပြီးတော့တရားခဏ်တွေကိုအမှုကလွတ်ပေးဖို့ကြေညာခဲ့တာဖြစ်ပါတယ်။ဖမ်းဆီးထားသူတွေနဲ့အမှုရင်ဆိုင်နေရသူတွေကတင့်တော်တဲ့သူတွေကိုဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတုံ့နှုံသွားပါတယ်ထင်ရှားတဲ့နိုင်ငံရေးအကျဉ်းသားဘလောက်ပါမယ်ဆိုတော့အတိအကျမသိရသေးပေမဲ့နိုင်ငံရေးလေးလာတုံ့တက်သူလည်းဖြစ် VOE ရဲ့ပင်နိုင်ဆောင်မရှင်လည်းဖြစ်တဲ့ဦးစီသူအောင်မြင်လည်းလွတ်မြောက်တဲ့ထဲမှာပါဝင်ကြောင်းရှင်းနေဖြစ်သူဦးခင်မောင်မြင့်က VOE ကိုအတည်ပြုပြောကြားပါတယ် DPP Democratic မြန်မာအတန်သတင်းတော်တချို့လည်းလွတ်မြောက်ကြောင်း Democratic မြန်မာအတန် DPP ကပြောကြားပြီးတော့မြေကြီးမှသတင်းဌာနကဒေါ်တင်တင်အောင်နောက်ပြီးတော့သတင်းမီဒီယာသမားတချို့လည်းလွတ်မြောက်တဲ့ထဲမှာပါကြောင်း VOE ကသတင်းရရှိပါတယ်။အမှုပညာရှင်တွေထဲမှာဆိုရင်တော့ရုပ်ရှင်မင်းသမီးအိန္ဒြာကျော်စင်လူမှုကွန်ရက်ပေါ်မှာနာမည်ကြီးတဲ့မဝင်းမင်းတန်းတို့လည်းလွတ်မြောက်တဲ့ထဲမှာပါဝင်ပြီးတော့စစ်ကောင်စီရဲ့ဖန်ဝဲရမ်းကြောင်းတင်းချောင်နေရတဲ့အမှုပညာရှင်24ဦးကိုလည်းအမှုပိတ်သိမ်းပေးလိုက်ပါတယ်။ဒီလိုမျိုးလွတ်ငင်းချမ်းသာခွင့်နဲ့အမှုပိတ်သိမ်းလိုက်တဲ့သူစုစုပေါင်း 9600 ကျော်ဖြစ်ပါတယ်ရှင်။မလေးရှားနဲ့အင်ဒိုနီးရှားနိုင်ငံတွေကနိုင်ငံကြေးဝန်ကြီးတွေကဒီမြန်မာနိုင်ငံကိုအာဆီယံ2ကိုယ်စားလှယ်တွားရောက်မဲ့ကိစ္စနှောင့်နှေးနေရတဲ့ကိစ္စမှာစိတ်ပျက်မိတဲ့အကြောင်းပြောလိုက်ကြပါရတယ်။
မြန်မာနိုင်ငံရဲ့နိုင်ငံအချက်အလက်ကိုကူညီဖြည့်ရှင်းဖို့အာဆီယံ2ကုစလေမြန်မာနိုင်ငံကိုသွားမယ်ကိစ္စကိုမြန်မာစစ်ကောင်စီဘက်ကပူးပေါင်းဆောင်ရွက်ဖို့ညှင်းဆန်ခဲ့ပါတယ်။ဒါကြောင့်လည်းဒီလနောက်ပိုင်းမှာကျင်းပမယ့်အာဆီယံ3ဆွေးနွေးပွဲကိုဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုမဖိတ်ဘဲနဲ့နိုင်ငံရေးနဲ့ပတ်သက်မှုမရှိတဲ့မြန်မာကုစလေတခုကိုဖိတ်ကြားမယ်ဆိုပြီးတော့အာဆီယံကဆုံးဖြတ်ခဲ့ကြတာပါ။ဒါလိုမျိုးရှိတော်အခြားနိုင်ငံများအဖွဲ့အာဆီယံရဲ့မြန်မာရေးကျူးပတ်မှုတွေမှာမြန်မာနိုင်ငံဘက်ကကောင်းမွန်တဲ့တုံ့ပြန်မှုတွေမရှိဘူးလို့ပြောဆိုပြီးတော့လာမယ့်အာဆီယံ3အစည်းအဝေးမှာမြန်မာစစ်ကောင်စီအကြီးအကဲကိုမဖိတ်တာဟာမှန်ကန်တဲ့ဆုံးဖြတ်ချက်ဖြစ်တယ်လို့အင်ဒိုနီးရှားနိုင်ငံရဲ့ဝန်ကြီး Retno Masudi ကဒီကနေ့မှပြောဆိုသွားပါတယ်။ Upaya kita sebagai satu keluarga tidak mendapatkan respon yang baik dari militer Myanmar. Oleh karena itu, တို့ကျူပန်မှုတွေနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံဘက်ကကောင်းပုံနဲ့တုံ့ပြန်မှုမရပါဘူး။ဒါပေမဲ့လည်းတခြားနိုင်ငံတွေရဲ့ပြည်တွင်းရေးမဆွတ်ဖက်မှုနဲ့ဒီမိုကရေစီကောင်းပုံနဲ့အုပ်ချုပ်ရေးလူ့အခွင့်အရေးဖွဲ့စည်းပုံအခြေခံနှိကျဖွဲ့စည်းထားတဲ့အစိုးရဖြစ်ရေးစတဲ့အခြားသောမူဝါဒတွေကိုလေးစားရမယ်ဆိုတဲ့အာဆီယံဘရိညံပါအရေးကြီးတဲ့အချက်တွေကိုထည့်သွင်းစဉ်းစားပြီးတော့မြန်မာနိုင်ငံအခွင့်အရေးကိုဆက်ပြီးထားဆဲဖြစ်ပါတယ်။အင်အားစုအလုံးပါတဲ့နိုင်ငံရေးလုပ်ငန်းရှင်တွေကနေတဆင့်ဒီမိုကရေစီပြန်လည်တည်ဆောက်နိုင်ရေးကျူပန်တဲ့အနေနဲ့လာမယ့်အာဆီယံဆင်းရဲဆွေးနွေးပွဲမှာမြန်မာဘက်ကနိုင်ငံရေးကဏ္ဍကမဟုတ်တဲ့ကုသလေတွေကိုပဲဖိတ်ခေါ်သွားမှာဖြစ်တယ်။ဒါဟာမှန်ကန်တဲ့ဆုံးဖြတ်ချက်ဖြစ်တယ်လို့ယူဆတဲ့အကြောင်းအင်ဒိုနီးရှားနိုင်ငံကြီးဝန်ကြီး Retno Masudi ကဒီကနေ့မလေးရှားနိုင်ငံကြီးဝန်ကြီးနဲ့ပူးတွဲလုပ်တဲ့သတင်းစာရှင်းလင်းပွဲအတွင်းမှာပြောသွားတာပါ။ဒါပေမဲ့လည်းအခုလိုဆုံးဖြတ်တဲ့အတွက်မြန်မာနိုင်ငံကိုပြီးနေတဲ့လူသားချင်းစာနာမှုအကူအညီတွေအပါအဝင်အာဆီယံရဲ့အထောက်ပံ့တွေကိုတော့ရပ်ပစ်လိုက်မှာမဟုတ်ပါဘူးလို့လည်းဝန်ကြီး Masudi ကပြောဆိုခဲ့ပါတယ်ခင်ဗျာ။မြန်မာနိုင်ငံကိုအသေးရောက်ရှိလာတဲ့တန်ယုံဒုတိယအကြီးအကဲဒက်ဘလင်းဟာမြန်မာနိုင်ငံတွင်စစ်အာဏာသိမ်းမှုနောက်ပိုင်းဆန္ဒပြမှုတွေပေါ်အကြမ်းဖက်ပစ်ခတ်နှိမ်နှင်းမှုတွေကြောင့်တေဆုံးခဲ့ရတဲ့သူတွေကိုဂုဏ်ပြုမှုတစ်ရပ်ပြုလုပ်ခဲ့ပါသည်။စစ်အာဏာသိမ်းမှုကြောင့်အသက်ဆုံးရှုံးခဲ့ရတဲ့သူတွေကိုဂုဏ်ပြုထားတဲ့ American တန်ယုံတွင်ကြာဆုံးသူများအမှတ်တရအထိမ်းအမှတ်နေရာမှာအခုလိုဂုဏ်ပြုမှုလုပ်ခဲ့တာလို့ရန်ကုန် American တန်ယုံ Facebook စာမျက်နှာမှာဖော်ပြထားပါသည်။အဲ့အမတ်တရအထိမ့်မဲ့နေရာမှာအခုအထိဆိုရင်ကြောက်တုံးပေါင်း1300ကျော်ရှိထားပြီးတော့ကြောက်တုံးတုံးစီဟာကြာဆုံးခဲ့သူတူးချင်းစီကိုကိုစားပြုပါတယ်လို့လည်းတန်ယုံစာမျက်နှာမှာဖော်ပြပါရှိပါတယ်မြန်မာနိုင်ငံမှာရှိတဲ့ American တန်ယုံဟာဆီအာနာသိမ်းပြီးတဲ့နောက်ပိုင်းမှာစစ်အာဏာသိမ်းမှုကိုဆန့်ကျင်ရေးသားတာတွေနဲ့ဒီမိုကရေစီရေးလိုလားသူတွေကိုထောက်ခံကြောင်းမကြခဏဖော်ပြလေးရှိပါတယ်မြန်မာနိုင်ငံအတွင်းမှာအင်တာနက်ဖြတ်တောက်မှုတွေသတင်းမီဒီယာသမားတွေကိုဖမ်းဆီးကန့်သတ်မှုတွေနဲ့ပတ်သက်လို့လည်းမြန်မာနိုင်ငံဆိုင်ရာ American တန်ယုံ Facebook စာမျက်နှာကနေမကြခဏထောက်ပြဝေဖန်လေးရှိပါတယ်စစ်တပ်ကအကြမ်းဖက်ပစ်ခတ်လို့တေဆုံးခဲ့ရတဲ့ Network Engineer ကိုညင်းကြီးအောင်ထက်နိုင်ကိုဂါရဝပြုခုံပြုတဲ့အနေနဲ့သူတေဆုံးခဲ့တဲ့ရန်ကုန်ကမာရော့အထက်တန်းကျောင်းရှိကိုတမ်မတ်ကြီးတောမတ်ဖိုင်ဒါကဒီနေ့မလကုန်ပိုင်းမှာလည်းတွားရောက်ပြီးတော့လွမ်းသူပန်းချင်းချခဲ့ပါသည်။အာနာသိန်းမြန်မာစစ်ကောင်စီကတော့ရန်ကုန်အခြေစိုက်နိုင်ငံသားတန်ယုံတချို့ကမြမအရေးကိုဝင်ရောက်ပြီးတော့ဆွတ်ဖက်တာရှိတယ်ဆိုပြီးတော့သတိပေးချက်ထုတ်ပြန်ခဲ့ဥပါရီ။ထန်းနေငယ်လေပိုင်းစူပန်ပူရီခိုင်မှာပြီးခဲ့တဲ့စနေတနင်္ဂနွေကမိုးကြီးခဲ့ပြီးတော့ရေလောင်ကန်တွေဆယ်တွေကထုတ်ပြစ်တဲ့ရေတွေနဲ့နေရာအတော်များများမှာရေဖုံးလွှမ်းနေပါတယ်။ကျန်ရှိမြောက်ပိုင်းမှာတရှိရဲ့ခရဆောင်ရေလောင်ကံမှာဒီထိန်းထားနိုင်တဲ့ရေပမာဏထိရောက်သွားခဲ့လို့အရင်ကတည်းကမှပြည့်စံနေတဲ့မြေချောင်းတွေတက်ကိုရေဖောက်ချခဲ့ရပြီးတော့တာချင်းမြစ်တစ်လျှောက်မှာဒေသတွေမှာရေပိအနေနဲ့သတိပေးချက်တွေထုတ်ပြန်ထားရပါတယ်။စူပန်ပူရီကျန်အနှက်ကမြို့ရွာတွေဇီးတိပထိုးတွေမှာရေကြီးနေတဲ့ပုံတွေကို TBBS ရုပ်မြင်သံကြားမှာပြသနေပါတယ်။အခုချိန်ထိဆိုရင်တော့အင်တောင်စုပေါင်း4000ဝန်းကျင်ရေပိတက်နေတယ်လို့လည်းစူပန်ပူရီကျန်အုပ်ချုပ်ရေးမှူးရုံးကပြောပါတယ်။ထိုင်းနိုင်ငံမှာကဒန်မူအပူပိုင်းမုန်တိုင်းနဲ့မုတ်တုံရာသီမိုးကြီးတာတွေကြောင့်စက်တင်ဘာလကုန်လေကနိုင်ငံရဲ့မြောက်ပိုင်းနဲ့အလဲပိုင်းဒေသအတော်များများမှာရေပိတင့်ခံရတာဖြစ်ပါတယ်ခင်ဗျာ။ Your American တဲ့ညဘက်မြန်မာဘာသာအစီအစဉ်တွေကိုညပိုင်း9နာရီကနေ10နာရီအထိ5.32 kHz 93835.32 kHz 9303ไฮโดรมีเตอร์51กิโลเฮิรตซ์585รอบဖြင့်စနေတနင်္ဂနွေမှာလိုင်းလမီတာ190กิโลเฮิรตซ์1505ကနေပြောထုတ်လွှင့်ပေးပါတယ်ရှင် VOA American တန်ကနေနိုင်ငံတကာသတင်းတွေကိုဆက်ပြီးတော့ပြောပြပေးသွားပါမယ်။အီရန်နျူကလ িয়ার ရေးနဲ့ပတ်သက်လို့ကမ္ဘာ့အင်အားကြီးနိုင်ငံတွေနဲ့အီရန်အကြားဆွေးနွေးပွဲတွေလာမယ့်ရက်ပိုင်းအတွင်းမှာဘယ်လ်ဂျီယံနိုင်ငံဘရပ်ဆဲလ်မြို့တော်မှာပြန်ပြီးတော့ဆမယ်လို့အီရန်ဘက်ကဒီကနေ့တင်းနှင်းလာနေမှာပဲပြောဆိုသွားပါတယ်။ဥရောပသမဂ္ဂနိုင်ငံသားရေးမူဝါဒဆိုင်ရာထိပ်တန်းအရာရှိအန်ရီကေ
မိုရာနဲ့အီရန်ဒုတိယနိုင်ငံခြားရေးဝန်ကြီးအယ်လီဘခါရီတို့ကြားမှာပြီးခဲ့တဲ့သတင်းပတ်ကအပြုသဘောဆောင်ဆွေးနွေးရာတွေလုပ်နိုင်ခဲ့ပြီးတော့သူတို့ဆက်ပြီးတော့လည်းဆွေးနွေးမှုတွေလှုပ်ဆောင်သွားမယ်အကြောင်းအီရန်နိုင်ငံခြားရေးဌာနပြောခွင့်ရသူကပြောသွားတာပါ။အီရန်ပေါ်မှာပိတ်ဆို့တံခတ်အရေးယူမှုအားလုံးပြန်ရုပ်သိမ်းဖို့လည်းတောင်းဆိုသွားပြီးတော့2015အီရန်နျူကလ িয়ার သဘောတူညီချက်ကနေအမေရိကန်နှုတ်ထွက်သွားခဲ့တဲ့ကိစ္စကိုပါရည်ညွှန်းသွားခဲ့ပြီးအမေရိကန်ဒီနေ့အဲ့လိုကဘာကြီးကိုပြည့်ရည်ပြူကစားတာမျိုးထပ်မဖြစ်အောင်အာမခံစေခြင်းနဲ့လို့ပြောသွားခဲ့ပါတယ်။အမေရိကန်ဘက်ကဆွေးနွေးပွဲမှာပြန်ပါဖို့အတွက်လည်းအီရန်ဘက်ကဘာပြီးတော့ဘာချိုတင်သတ်မှတ်ချက်မှမထားပါဘူးလို့သူကပြောသွားပါတယ်။အမေရိကန်ပြည်တော်စုကနိုင်ငံချင်းဝန်ကြီးဖြစ်တာဝန်ထမ်းဆောင်တဲ့ပထမဆုံးလူမဲအမျိုးသားဖြစ်သူစစ်ဖက်ဆိုင်ရာထိတ်တန့်အရာရှိဟောင်းကောလင်ပါဝဲအသက်84နှစ်အရွယ်မှာဒီကနေ့အောက်တိုဘာလ18ရက်နေ့မှာကွယ်လွန်သွားခဲ့ပါတယ်။ COVID-19 ရောဂါရဲ့နောက်ဆက်တွဲကျန်းမာရေးအခြေအနေကြောင့်သူကွယ်လွန်လာဖြစ်တယ်။သူကကာဝယ်ဆေးအပြည့်အဝထိုးပြီးသားသူဖြစ်တယ်လို့ Facebook လူမှုကွန်ရက်ဆိုင်မနာမှာသူ့ရဲ့မိသားစုကကြေညာချက်ထုတ်ပါတယ်။တိတ်ပြီးတော့ချီကျူးစရာကောင်းတဲ့ချစ်ခင်ပွန်ဖြစ်သူအဖိုးဖြစ်သူဖခင်ဖြစ်သူလေးစားစရာအမေရိကန်နိုင်ငံသားတဦးကိုဆုံးရှုံးလိုက်ရတာဖြစ်တဲ့ဆိုပြီးတော့မိသားစုရဲ့ကြေညာချက်မှာဖော်ပြထားပါတယ်အမေရိကန်ပြည်တော်စုမှာမစ္စတာပါဝါဟာဆယ်စုနှစ်ပေါင်းများစွာအတွင်းမှာအထင်ရှားဆုံးလူမဲကောင်းဆောင်တူဖြစ်ပါတယ် Republican သမ္မတ3ဦးကသူ့ကိုအစိမ့်ရာလူတွေတာဝန်ပေးခန့်ခဲ့ပြီးတော့ဗီယက်နမ်စစ်ပွဲမှာစစ်တမ်းခံခဲ့ရပြီးတဲ့နောက်အမေရိကန်စစ်တပ်မှာရာလူအမြင့်ဆုံးရခဲ့ပါတယ်ဗီယက်နမ်စစ်ပွဲမှာတရားရခဲ့တဲ့ Mr. Power ဟာ1989ခုနှစ်ကနေပြီးတော့1989ခုနှစ်ထိသမ္မတ Ronald Reagan လက်ထက်မှာအမျိုးသားလူမျိုးရေးအကြံပေးဖြစ်နေတာဝန်ထမ်းခဲ့ပါတယ်။1991ခုနှစ်ပင်လယ်ကူးစစ်ပွဲကာလ American သမ္မတ George W. Bush လက်ထက်မှာတော့ကျယ်လီပွင့်တက်ဗိုလ်ချုပ်ကြီး Colin Powell ကစီဦးစီးချုပ်များအဖွဲ့အုပ်ထအဖြစ်နေတာဝန်ထမ်းခဲ့ပါတယ်။သဘောထားအလေးလက်ရှိတဲ့ Republican Party ကိုထောက်ခံသူလက်တွေ့ကြတဲ့ Mr. Power ကို1996ခုနှစ်ကသမ္မတနေရာဝင်ပြိုင်မှုအတွက်ပြောဆိုမှုတွေရှိပေမဲ့လည်းဇနီးဖြစ်သူကန့်ကွက်တာကြောင့်သူဝင်ရောက်မရှင်ပြိုင်ခဲ့ပါဘူး2008ခုနှစ်မှာတော့သူဟာ Republican Party နဲ့သဘောထားကွဲပြီးတော့အဲ့ဒီတုန်းကသမ္မတလောင်ဘရက်ဥဘားမာ Democrat သမ္မတဖြစ်ဖို့အတွက်တရားဝင်ထောက်ခံခဲ့သူဖြစ်ပါတယ်ခင်ဗျာကိုဗစ်ကူးစက်မှုတွေတိုးမြင့်လို့ကန့်သက်ချက်တွေချထားရဲ့ဩစတြေးလျနဲ့နယူးဇီလန်တို့မှာတချို့ကန့်သက်ချက်တွေဖြေလျှော့တာတချို့ဆက်ပြီးတော့ထားရှိရတယ်လို့ပါတယ်။ဩစတြေးလျနိုင်ငံကလူရည်ထူထပ်တဲ့ဆစ်နီမြို့မှာတော့ကလေးကျောင်းတွေပြန်ဖွင့်ပြီးတော့ဆစ်နီမြို့တည်တဲ့ New South Wales ပြည်နယ်မှာ16နှစ်အထက်အရွယ်ရောက်ပြီးသူ80ရာခိုင်နှုန်းကာကွယ်ဆေးထိုးပြီးသွားပြီဖြစ်ပါတယ်။ဩစတြေးလျကဒုတိယအကြီးဆုံးမြို့တစ်မြို့ဖြစ်တဲ့ Melbourne မြို့ရှိတဲ့ Victoria ပြည်နယ်မှာတော့ကာကွယ်ဆေးထိုးပြီးသူ80ရာခိုင်နှုန်းရှိလာတာကြောင့်ဒီလာမယ့်တောက်ကြနေမှာအပြစ်မသွားရကန့်သက်ချက်ဖယ်ရှားပေးတော့မှာဖြစ်ပါရဲ့နယူးဇီလန်မှာကတော့အခြေအနေကဒီလိုမဟုတ်ဘဲနဲ့ကာကွယ်ဆေးထိုးမြင့်တက်နေပြီမဲ့လည်းနောက်ထပ်နှစ်ပတ်မလိုအပ်ဘဲနဲ့အပြစ်မထွက်ရကန့်သက်မယ်လို့ဝန်ကြီးချုပ်ကဒီကနေ့ပဲကြေညာသွားခဲ့ပါတယ်နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုမိုင်းတန်တာကျော်နဲ့ကိုသားညိုဦးတို့ကတင်ပြပေးခဲ့ကြတာပါခင်ဗျာ။ View American တန်ကနေတနင်္လာနေ့ညပိုင်းအစီအစဉ်တွေကိုဆက်လက်ထုတ်လွှင့်ပေးနေတာပါ။အခုတော့သတင်းပိတ်ပို့ချက်တွေကိုတင်ပြပေးဖို့အလဲရောက်လာပြီးမို့ပထမဦးဆုံးတော့အချင်းသားတွေဒီကနေ့လွတ်ပေးတဲ့သတင်းနဲ့စကြရအောင်ပါ။မြန်မာနိုင်ငံမှာဆီယနာတင်ပြီးနောက်ဆန္ဒပြလို့ဖမ်းဆီးပြစ်ဒဏ်ချခံထားရတဲ့အချင်းသား1300ကျော်ကိုကန့်သက်ချက်နဲ့လူငင်းချမ်းသာကွင်ပြုလိုက်သလိုအမှုရင်ဆိုင်နေရသူ4000ကျော်ကိုလည်းအမှုတွေပိတ်သိမ်းပြီးလွတ်ပေးမယ်လို့ထုတ်ပြန်ကြေညာပါတယ်။ဒီနေ့ပြန်လည်လွတ်မြောက်လာကြသူတွေထဲမှာ NLD ပါတီဗဟိုကော်မတီဝင်တယောက်အပြင် DVV နဲ့မြစည်းမသတင်းဌာနကသတင်းတောက်တွေပါတဲ့အကြောင်း VOA သတင်းတောက်မှအေးအေးမှကသတင်းပေးပို့ထားပါတယ်ခင်ဗျာ။စူပူဆန္ဒပြမှုတွေကြောင့်ပြစ်ဒဏ်ကျခံနေရသူ1316ယောက်ကိုနောက်တစ်ကြိမ်ပြစ်မှုထပ်မံကျူးလွန်ရင်အဲ့ဒီပြစ်ဒဏ်အပြင်ယခုကြံရှိနေတဲ့ပြစ်ဒဏ်တွေနဲ့ပေါင်းပြီးကျခံရမယ်ဆိုတဲ့ကန့်သက်ချက်တွေနဲ့လူငယ်ချမ်းသာခွင့်ပြုတယ်ဆိုပြီးစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။နောက်တစ်ခါဆန္ဒပြမှုတွေမှာပါဝင်ခဲ့တဲ့အတွေ့တရားရုံးအသီးသီးမှာအမှုရင်ဆိုင်နေရသူ4320ဦးကိုလည်းကြားနာစစ်ဆေးနေတဲ့အမှုတွေပိတ်သိမ်းပြီးအမှုကနေလွတ်ပေးမယ်ဆိုပြီးစစ်ကောင်စီအတွင်းရေးမှူးဒုတိယဗိုလ်ချုပ်ကြီးအောင်လင်းတွေကအမိန့်ထုတ်ပြန်ခဲ့ပါတယ်ဒီနေ့ပြန်လွတ်လာသူတွေထဲမှာ NLD ဗဟိုကော်မတီဝင်ဗဟိုပြန်ကြားရေးတာဝန်ရှိသူလည်းဖြစ်တဲ့မုံရွာအောင်ရှင်ပြန်လွတ်တယ်ဆိုပြီးသူဇနီးကအတည်ပြုပါတယ်သတင်းတောက်တချို့လည်းပြန်လွတ်လာကြတဲ့အထဲမှာမြိတ်မြို့အခြေဆိုင် DVB သတင်းတောက်ကိုအောင်ကျော်ကတော့ပုံမှန်401ပုံမှန်ခွဲ100ခံဝင်ကတိနဲ့လွတ်ပေးလိုက်တာဖြစ်တယ်ဆိုပြီး VOA ကိုအခုလိုပြောပြပါတယ်ပြန်လွတ်လာတော့ကျွန်တော်တို့ဒီ401ရှင်တော်ဥပဒေရပါလေကျွန်တော်တို့အဲ့လိုလက်မှတ်ထိုးပြီးတော့ကျွန်တော်တို့တော့ပြန်လွတ်ပေးလိုက်တယ်အဲ့လိုပြတဲ့ခါမှာသူကတော့အမှဘာရေးထားလဲဆိုတော့ကျွန်တော်တို့ဒီပြစ်မှုကိုပေါ့လေနောက်တစ်ကြိမ်ပြန်လဲပြီးတော့ဟိုစူးလို့မယ်ဆိုရင်တန်ခဲ့တဲ့ကျွေးကြံတွေပေါ့ပြစ်မှုကျွေးကြံတွေပေါ့နောက်တစ်ကြိမ်မှာပြန်လဲပေါင်းချက်မယ်ဆိုပြီးတော့အဲ့လိုပြောရဲပေါ့အဲ့လိုနဲ့ပုံစစ်လာတာပေါ့ကျွန်တော်တို့ဒီဘိတ်ချင်းတော့မှာဆိုရင်အားလုံးပေါ့ဒီလိုစစ်တာကတော့84ယောက်ပေါ့84ယောက်လွတ်လာကြ
ဟုတ်တယ်ကြာငါငါပုံမှန်နဲ့ဆွဲခံတာတွေပေါ့အလုံးပေါင်းငါငါအဓိကတော့ငါငါပုံမှန်တွေနဲ့ဆွဲခံတာတွေရတယ်ဒါကငါငါပေါင်ရင်ဒီပုံမှန်တွေတက်ထားတဲ့စီကတော့ဒီမှာတော့တန်ကြေတော့ပဲတတိယနောက်ကိုအောင်ကျော်အပါဝင်ဖန်ဆီခံရသူတွေဟာစစ်ကြောရေးကာလမှာအပြင်းထန်နှိပ်စက်ညှဉ်းပန်းမှုတွေခံခဲ့ရတယ်လို့လည်းဆိုပါတယ်အလားတူတတိယယူရင်ဖန်ဆီခံရတဲ့ DBB တတိယတော့ကိုမင်းညိုကတော့ပြည်ချင်းထောင်ကနေလွတ်မြောက်လာတာပါပြည်ချင်းထောင်မှာနိုင်ငံရဲ့အကျဉ်းသားတွေအများအပြားရှိနေပေမဲ့သူအပါဝင်ဒီကနေ့ပြန်လွတ်လာသူ10ဦးသာရှိတယ်ဆိုပြီးပြောပါတယ်ဒီထောင်မှာလူ190လောက်ရှိတယ်နော်ပါနော်အဲ့ဒီမှာကျွန်တော်တို့ဒီနေ့လွတ်တာဆိုရင်ဆိုင်ဆိုင်လေးရောမင်းလေးရောရှေ့ရောက်ပြန်တော့ကျွန်တော်တို့ကသူတို့ဟိုကိုလွတ်တာထက်ဆိုင်ရည်အမလူမျိုးတွေအများကြီးကြင်ခဲ့တယ်သူတို့မျက်နှာတွေကြည့်ပြီးတော့ဟိုကျွန်တော်တို့ဝမ်းမသာနိုင်ဘူးဗောဗျာသူတို့ဒီကလေးအများစုကချိန်ခဲ့တယ်သူတို့မှမျှော်လင့်ချက်တွေနဲ့လေ VOE သတင်းဌာနရဲ့စောင်းပါရှင်ဥစီသူအောင်မြင့်နဲ့တခြားသတင်းတောက်တွေလည်းပြန်လွတ်လာမယ်လို့စာရေးဆရာစီသူအောင်မြင့်ရဲ့အမှုလိုက်ရှေ့နေကြီးဥက္ကမောင်မြင့်ကတော့အခုလိုပြောသွားပါတယ်ဟိုဒေါ်တင်းအောင်ပါမယ်မြကြီးမှာနောက်ကဆရာစီသူအောင်မြင့်ပါမယ်နော်မမတူတာပါဘူး။ဆောတော့သူကငန်းလာစာကြီးနဲ့ဆွဲထားတာဆိုတော့လေ။နော်မဖြစ်တဲ့အောင်နဲ့ပူလင်းယူကြတော့ဆွဲထားတာပေါက်ကွဲငားနဲ့ဆွဲတယ်။သူပါမယ်မပါမယ်သိနေသေးလား။ဆာမဖြစ်တဲ့ခါ CBC Media Action ကအဲသူကကြတော့ဗဟန်းကငန်းလာစာကြီးကဆွဲထားတာဆိုတော့ဗဟန်းမှုကတော့လို့။ဆောမင်းလာတောင်းညွှန်မှာသူ့တမှုကျဆွဲထားတယ်။ဒီမတရားတဲ့အုပ်တွေပုံမှန်ဟိုဘောချက်ကွန်ကျင်းနေလေအဲ့ဒါကလွတ်မလာမလို့မဆရာတို့လည်းမကြည့်ကြသေးဘူးမနေ့ကစောင့်ကြည့်အောင်လည်းအမြင်များဖြစ်ပါတယ်မြန်မာစစ်ကောင်စီကအာဏာသိမ်းခဲ့တဲ့ဖေဖော်ဝါရီလကစပြီးနိုင်ငံတော်လုံးမှာသတင်းတောက်တွေအများအပြားဖမ်းဆီးခံရတာချိန်ချောက်ခံရတာတွေရှိခဲ့တာပါအခုချိန်မှာသတင်းသမားအားလုံးကတော့ပြန်လည်လွတ်မြောက်တာမျိုးတွေမရှိသေးပါဘူးသတင်းသမားတွေကိုဖမ်းဆီးတာဟာမြန်မာနိုင်ငံမှာဘာတွေဖြစ်နေတယ်လဲဆိုတာကိုကဘာကိုအသိမပေးကျင်တာကြောင့်ဖြစ်တယ်ဆိုပြီးလွတ်မြောက်လာတဲ့ DBB သတင်းတောက်ကိုအောင်ကျော်ကတော့ယူဆပါတယ်ဒါအပြင်မြန်မာနိုင်ငံရဲ့ဖြစ်စဉ်ပြောင်းလဲမှုကြီးထဲမှာပါဝင်သူတွေအားလုံးလွတ်ပေးဖို့လိုတယ်လို့လည်းကိုအောင်ကျော်ကပြောပါတယ်အဲဒီပြည်ထမားရှိပါတယ်ကျွန်တော်ဒီပြည်မာပြည်သူတွေဘာတွေဖြစ်နေလဲဆိုတဲ့ဟာဒီကိုဒါအားလုံးကမှန်တိုင်းပြီပါပေါ့အဲ့တော့ဒီသတင်းသမားတွေကိုဖန်ကြည့်ရဆိုတာကတော့ဒါကျွန်တော်တို့ဒီအားလုံးဒါတစ်ကဘာလုံးမှာတစ်ကဘာလုံးကအောက်ကြီးနေတူတွေပေါ့လေဒီမှာပြည်မာဘာတွေဖြစ်နေလဲဆိုတာကိုမသိအောင်လို့ဒါအဲ့လိုမျိုးဖန်ကြည့်ရလို့ပဲကျွန်တော်တို့မြင်တယ်တစ်ချိန်ချိန်မှာလည်းကျွန်တော်တို့ဒီသူတို့ပြန်လှုပ်ပြတဲ့ဆိုပေမဲ့အများစုကတော့အချိန်ထဲမှာတော့ဒီနိုင်ငံရေးဒီဖြစ်စင်မှာပေါ့လေကြောင်းနေမှုဖြစ်စင်မှာဖန်ကြည့်ခံရဆိုရင်အများစုလည်းကြံပြီးသေးတယ်အဲသူတို့လည်းဆက်လက်ပြီးတော့လွတ်မြောက်ဖို့လည်းလိုရပေါ့အခုလွတ်မြောက်မဲ့အထဲမှာမြစည်းမသတင်းဌာနကိုတွဲဖက်တည်ထောင်ခဲ့တဲ့ဒေါ်သင်းသိန်းအောင်နဲ့ရုံးဝန်တန်းကိုဂျိမ်းစ်ပူထောင်းတို့နှစ်ဦးပါဝင်မယ်ဆိုပြီးမိသားစုဝင်များကအတည်ပြုကြောင်းမြစည်းမသတင်းဌာနကတော့ကြေညာပါတယ်နိုင်ငံရေးအကျဉ်းသားကုညီဆောက်ရှောက်ရေးအဖွဲ့ AABB ကတော့ဖန်ဆီးနှိပ်စက်ညှဉ်းပန်းခံရလို့တေဆုံးသူ132ဦးရှိခဲ့ကြောင်းနဲ့ထိမ့်သိမ့်ခံနိုင်ရသူ9000ကျော်ရှိတယ်ဆိုပြီးသတင်းထုတ်ပြန်ထားပါတယ်နိုင်ငံတော်အတိုင်ပင်ခံဒေါက်တာဆန်းစုကြည်သမရဦးဝင်းမြင့်နဲ့နိုင်ငံရေးအကျဉ်းသားအားလုံးချွင်းချက်မရှိလွတ်ပေးဖို့လိုအပ်တယ်လို့လည်းကြေညာချက်ထုတ်ပြန်ခဲ့ပါတယ်ရှင်မအေးအေးမှာသတင်းပေးပို့ခဲ့တာပါခင်ဗျာခုဆက်ပြီးတော့မြန်မာအရေးအာဆီယံရဲ့ဂျာဝင်ဆောင်ရွက်ပေးမှုအခြေအနေကိုပြောပြပေးပါဦးမယ်မြန်မာနိုင်ငံအရေးအတွက်အာဆီယံနိုင်ငံအနေနဲ့သဘောတူညီမှုရခဲ့ပြီးတဲ့နောက်မှာမြန်မာနိုင်ငံကအခြေအနေတွေပြောင်းလဲသွားတယ်လို့တပ်မတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်ကပြောကြားလိုက်ပါတယ်မြန်မာနိုင်ငံမှာဖြစ်နေတဲ့အကြမ်းဖက်မှုတွေကိုဘယ်သူကမှအလေးထားတားဆီးမပေးဘူးလို့လည်းနိုင်ငံတော်ကဒီကနေ့ပြောကြားတဲ့မင်းကွန်းထဲမှာပြောသွားပါတယ်ဒီအကြောင်းရန်ကုန်ကပေးပို့တဲ့သတင်းကိုတော့ကိုအောင်မြတ်သူကပြောပြပေးပါမယ်ခင်ဗျာသတင်းချုပ်ထိမ်းမှတ်ဖြစ်စစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်နိုင်ငံတော်ကိုပြောကြားတဲ့မိန့်ခွန်းကိုဒီကနေ့နိုင်ငံပိုင်ရုပ်သံတွေမှာထုတ်လွှင့်ပြသပါတယ်မိကွန်းထဲမှာပြီးခဲ့တဲ့ရွေးကောက်ပွဲအတွင်းမဲမသမာမှုတွေရှိခဲ့တယ်ဆိုတာထပ်ပြောခဲ့တယ်လို့ဆရာနာသိမှုပေါ်အခြေခံတဲ့ဆန္ဒပြမှုတွေအကြမ်းဖက်မှုတွေရှိနေတယ်ဆိုတာကိုပြောကြားသွားပါတယ်မြန်မာနိုင်ငံအရေးဖြည့်ရှင်းမှုအာဆီယံခေါင်းဆောင်တွေအကြားအချက်၅ချက်ပါဝင်တဲ့သဘောတူညီချက်ကိုဧပြီလ24ရက်နေ့ကရရှိခဲ့တဲ့နောက်ပိုင်းမြန်မာနိုင်ငံရဲ့အခြေအနေတွေပြောင်းလဲသွားတယ်လို့သူကအခုလိုပြောပါတယ်သဘောတူညီချက်ကိုမြန်မာနိုင်ငံရဲ့နိုင်ငံရေးတည်ငြိမ်မှုနဲ့အာဆီယံရဲ့ချာတာများနဲ့အညီဆောင်ရွက်သွားမယ်လို့ပေါ်ပြခဲ့ပါတယ်ဒီငါးချက်တည်းကပထမချက်ဟာအရေးကြီးဆုံးဖြစ်ပါတယ်အကြမ်းဖက်မှုများအများသောရဆိုင်ရံနဲ့အားလုံးကထိမ့်သိမ့်ကြမှချင်းဖြင့်အတတ်နယ်ဆိုဆောင်ရွက်ကြဖို့ဖြစ်ပေမဲ့လည်းဧပြီလဒီကြေညာချက်ထုတ်ပြန်ပြီးတဲ့နောက်ပိုင်းမှာအကြမ်းဖက်အဖွဲ့တို့ထုတ်ပြန်ကြေညာထားတဲ့ CRPH နဲ့ NUG တို့ရဲ့လှုံ့ဆော်မှု EOA အချို့ရဲ့ပါဝင်ပတ်သက်မှုအားပေးမှုများနဲ့အကြမ်းဖက်မှုများပုံမှုစူပေါစွာဖြစ်ပေါ်လာတာကိုရှိရပါတယ်မြန်မာနိုင်ငံမှာလက်ရှိဖြစ်နေတဲ့အကြမ်းဖက်တပ်ဖြတ်မှုတွေရပ်သွားအောင်ဘယ်သူကမှအလေးထားလှုပ်ဆောင်နေတာမရှိဘူးလို့လည်းဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကဆွတ်ဆွဲပါတယ်သူတို့အကြမ်းဖက်လူရဲ့တပ်ဖြတ်ဖြက်စီး
ဒါတွေကိုဘယ်သူမှအလင်းနဲ့ထားဟန်တာထင်းသိမှုတွေပြုတာမတွေ့ရပါဘူးကျွန်တော်တို့ကိုပဲတောင်းဆိုမှုပြုလုပ်ပြီးတော့မှကျွန်တော်တို့ပဲဒီပြဿနာကိုရှင်းလင်းနေရတာဖြစ်ပါတယ်ဒါကိုအာဆီယံအနေနဲ့ဆောင်ရွက်ပေးဖို့လိုမယ်လို့ကျွန်တော်ပြောလိုပါတယ်ရှေ့သတင်းပတ်အောက်တိုဘာ26ကနေ28ရက်မှာကျင်းပမဲ့အာဆီယံထိပ်သီးညီလာခံကိုစစ်ကောင်စီကောင်းဆောင်ကိုမဖိတ်ဖို့အာဆီယံကဆုံးဖြတ်ခဲ့ပြီးတဲ့နောက်ပိုင်းဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကအခုလိုပြောကြားခဲ့တာဖြစ်ပါတယ်အာဆီယံသဘောတူညီချက်တွေမှာပါတဲ့အတိုင်းဆောင်ရွက်နိုင်ဖို့မြန်မာနိုင်ငံဆိုင်ရာအာဆီယံအထူးကိုယ်စားလှယ်ဘရူနိုင်းနိုင်ငံရဲ့ဒုတိယနိုင်ငံခြားရေးဝန်ကြီးအရီဝွန်ယူဆော့ဖ်ကမြန်မာနိုင်ငံကိုတွားရောက်နိုင်ဖို့နဲ့ခရီးစဉ်တွင်ဖမ်းဆီးခံနေရတဲ့နိုင်ငံတော်အတိုင်ပင်ခံဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံခွင့်ပေးဖို့တောင်းဆိုထားပါတယ်အာဆီယံအထူးကိုယ်စားလှယ်ရဲ့တောင်းဆိုချက်တွေမှာညှိနှိုင်းလို့မရတာတွေရှိနေတယ်လို့ဗိုလ်ချုပ်ဦးကြီးမင်းအောင်လှိုင်ကဒီကနေ့မိတ်ခွန်းထဲမှာထည့်ပြောသွားပါတယ်အာဆီယံကိုယ်စားလှယ်ရဲ့တောင်းဆိုမှုတွေမှာညှိနှိုင်းပြီးတော့မရနိုင်တာတွေရှိပါတယ်ဘယ်လိုပဲဖြစ်စီကျွန်တော်တို့နိုင်ငံတွေနဲ့အာဆီယံအဖွဲ့ဝင်နိုင်ငံဖြစ်တဲ့နဲ့ညီအကောင်းဆုံးဖြစ်အောင်ဆောင်ရွက်တော့မှာဖြစ်ပါတယ်စစ်ကောင်စီအကြီးအကဲရဲ့မိတ်ခွန်းထဲမှာသတင်းကျွတ်အထိမ်းအမှတ်လွတ်ညင်းချင်းသာခွင့်တွေပေးမယ်ဆိုတာကိုလည်းပြောကြားခဲ့ပါတယ်COVID-19 ကပ်ရောဂါအခြေအနေနဲ့ပတ်သက်လို့ပြောကြားတဲ့အထဲမှာတော့မြန်မာနိုင်ငံမှာလက်ရှိရောဂါကူးစက်မှုနှုန်း900ရာခိုင်နှုန်းအထိကျဆင်းနေပြီးအခုအော်တိုဘာလအကုန်မှာ300ရာခိုင်နှုန်းအထိကျဆင်းအောင်ကြိုးစားနေတယ်လို့ဆိုပါတယ်လက်ရှိမှာရှမ်းပြည်နယ်နဲ့မကွေးတိုင်းတွေကအချို့ပြည်နယ်တွေမှာကူးစက်မှုနှုန်းမြင့်မားနေသေးပဲဆိုတော့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့မိတ်ခွန်းထဲမှာပြောပါတယ်မြန်မာနိုင်ငံမှာ COVID ကောက်ွယ်ဆေး2ချိန်ထိုးပြီးသူ6တန်းကျော်ရှိနေတဲ့အကြောင်းနဲ့COVID ကောက်ွယ်ဆေးတွေကိုတခြားနိုင်ငံတွေကနေဝယ်ယူနေရတယ်လို့ပြည်တွင်းမှာလည်းထုတ်လုပ်နိုင်မှုအတွက်ကြိုးပမ်းဆောင်ရွက်နေလို့ပြောပေမဲ့ဘယ်လိုထုတ်လုပ်မယ်ဆိုတဲ့အသေးစိတ်ကိုတော့ပြောမသွားပါဘူးတမရော့ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရဲ့သတင်းကျွတ်အထိမ်းအမှတ်မိတ်ခွန်းထဲမှာပြည်သူတွေကိုစီစားသုံးမှုလျှော့ချဖို့လည်းတိုက်တွန်းခဲ့ပါတယ်ကျမကြီးအတွက်တည်းမဟုတ်ပဲပြည်ပကနေစားသုံးစီဝယ်ယူနေရတဲ့နိုင်ငံသားငွေလျှော့ချနိုင်မှာမို့နိုင်ငံလိုအပ်ချက်အတွက်ပြည်သူတွေစီလျှော့စားကြဖို့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတိုက်တွန်းခဲ့ပါတယ်ခင်ဗျာကိုအမြတ်သူပြောပြပေးကြတာပါခင်ဗျာမကြခင်မှာနိုင်ငံတော်အတိုင်ပင်ခံဒေါက်တာဆန်းစုကြည်အမှုကြားနာစစ်ဆေးမှုအကြောင်းကိုလည်းပြောပြပေးသွားအောင်မယ်အခုတော့မြို့နယ်တချို့မှာဆန္ဒပြပွဲတွေဖြစ်ခဲ့တဲ့အကြောင်းကိုပြောပြပေးပါမယ်တရင်ကျုပ်အထိမ်းအမှတ်နဲ့ရန်ကုန်မန္တလေးမုံရွာစတဲ့မြို့တွေမှာချစ်တက်ဆန္ဒပြပွဲတွေရှိခဲ့ပါတယ်တော်လန်တရင်ကျုပ်မိတောက်တင်နဲ့အာလာရှင်ကိုလောင်ကျွမ်းစေဆိုတဲ့ခေါင်းစဉ်နဲ့ချစ်တက်ဆန္ဒပြခဲ့ကြတာပါမန္တလေးကဆန္ဒပြပွဲကိုစစ်ကောင်စီတပ်တွေကကားနဲ့ဝင်တက်ပြီးဖမ်းဆီးတာကြောင့်လူ9ယောက်ထက်မနည်းဒီကနေ့ဖမ်းဆီးခံခဲ့ရပါတယ်။ဒီအကြောင်းရန်ကုန်ကပေးပို့တဲ့သတင်းကိုတော့မဆုမွန်ကပြောပြပေးပါပါခင်ဗျာ။ဆရာနာရှင်စန့်ချင်ရေးလမ်းမော်ထွက်ပြီးတော့ဆန္ဒပြပွဲတွေဒီကနေ့မြို့ကြီးတချို့မှာလုပ်ခဲ့ကြတာမှာတော့တချို့ဆန္ဒပြပွဲတွေကအင်အားအတော်အသင့်များခဲ့ပါတယ်။အင်အား50ကျော်နဲ့ဆန္ဒပြခဲ့တဲ့မန္တလေးမြို့ကမန္တလေးလူငယ်တပိတ်စစ်ကြောင်းကိုစစ်ကောင်စီတပ်ဘက်ကဒီကနေ့အောက်တိုဘာလ18ရက်နေ့မနက်8နာရီဝန်းကျင်လောက်မှာအိမ်စည်းကားတွေနဲ့တိုက်တနက်တွေနဲ့ပစ်ဖောက်ပြီးတော့ဖမ်းဆီးခဲ့ပါတယ်။အနည်းဆုံးဆန္ဒပြလူငယ်9ဦးလောက်ဖမ်းဆီးခံခဲ့ရတယ်လို့ဆန္ဒပြပွဲမှာပါဝင်သူတဦးက VOA မြန်မာပိုင်းကိုပြောပြပါတယ်။ဒီနေ့မန္တလေးမှာတပိတ်စစ်ကြောင်းဖြိုခန်းရတာပေါ့နော်ကျွန်တော်တို့ဒီ8နာရီဝန်းကျင်မှာမန္တလေးလူငယ်တပိတ်စစ်ကြောင်းကိုကျွန်တော်တို့အိမ်စည်းကားနဲ့ကျွန်တော်အရင်ပထမဆုံးပြစ်တိုက်ပြီးတော့ဖမ်းတာပေါ့နော်အဲ့တော့ပြစ်တိုက်ဖမ်းတယ်ဖမ်းပြီးတော့ခါကျတော့တနတ်တွေဖောက်တယ်ပေါ့တနတ်တွေဖောက်ပြီးတော့ဖြိုခွင်းချင်းခံရပါတော့ကျွန်တော်တို့ဟို9ရောက်လောက်ခင်ဗျဟုတ်ဆိုင်ကယ်ကတော့ကျွန်တော်10စီးကျော်လောက်ယူသွားပါတယ်ခင်ဗျကားနဲ့လာပြီးတော့ကျွန်တော်တိုက်ပြီးတော့ဖမ်းတာဆိုတော့ကားတိုက်တဲ့တန်ရာတန်ချက်တွေတော့ဟိုအများစုရသွားပါတယ်ဟုတ်မန္တလေးမှာအောက်တိုဘာလ16ရက်နေ့စနေနေ့လောက်ကနေစလို့မြို့ရဲ့လမ်းထောင်နေရာတွေမှာစစ်ကောင်စီတပ်ဖက်ကနေရာယူပြီးစစ်ဆေးနေပါတယ်အရွက်ဝတ်တွေနဲ့ကင်းလှဲ့တာတွေကင်းမုံချတာတွေနဲ့ဖုန်းစစ်ဆေးတာမျိုးတွေကိုပို့ပြီးတော့တိတိတသားလှုပ်လာနေတယ်လို့သူတို့မသိငါဘူးဆိုရင်ဖမ်းဆီးတာတွေကိုလည်းလုပ်နေပါတယ်လို့ဒေသခံတဦးကပြောပြပါတယ်။စကိုင်းတိုင်းမုံရွာမြို့မှာလည်းစစ်ကောင်စီတပ်တွေကလုံခြုံရေးအင်မတန်ကိုတင်းကျပ်ထားတဲ့ကြားကပဲဒီကနေ့အင်အား50ကျော်နဲ့သတင်းကျုပ်အထိမ်းအမှတ်ဆန္ဒပြခဲ့ကြပါတယ်။လုံခြုံရေးတွေကိုရှောင်ပြီးတော့ဆန္ဒပြခဲ့ကြတယ်လို့မုံရွာမြို့လူမှုတပိတ်ဦးဆောင်ကော်မတီအဖွဲ့ဝင်ကိုတန်းကျော်ဦးကပြောပြပါတယ်။တပိတ်ကတော့ကျွန်တော်တို့တပင်ကလုံးကောပါလေတပင်ကလုံးကောကိုအဓိကကျွန်တော်ကြည့်ချင်တဲ့နေခေါင်းထားတဲ့ကောပါအဲကောကိုကျွန်တော်တို့တော်လာတဲ့ရင်းကျပ်ကြတဲ့အာဏာရှင်ကိုလောင်ကျွမ်းစေမယ်ဆိုတော့တပိတ်စာသာဖြစ်ဖို့ကန့်ပြီးတော့ကျွန်တော်တို့ဒီနေ့မှာဆက်ရှိတာပါအစ်စ်သားတွေကတော့တခြားမျိုးနဲ့အဝင်ထွက်တွေလည်းအများကြီးရှိတယ်ပြီးတော့ကျွန်တော်တပိတ်စာကလည်းအမြင့်မပြတ်ဟိုအားမရှိဘူးအားကောင်းတယ်အားကောင်းတဲ့အခါကျတော့လည်းကျွန်တော်ဒီမော်မီတွေကတော့ဒီစစ်တပ်ကတော့လုံခြုံရေးကိုအပြင်းပြတ်ဆုံးအခြားပြီးတဲ့အခါမှာဒီနေရာဖမ်းဆီးရည်ရှိတယ်
တီးတဲ့ကမ္ဘာဒီစစ်စစ်ကိတ်ဒီမထင်းတဲ့လိုလိုက်ရှိတယ်ဒီအရောက်ဝတ်တွေလက်လက်ပြီးတော့မထင်းထင်းတို့တာကြီးသိနေစစ်စစ်လာတယ်အဲ့လိုမျိုးအခြေကိုဟိုအခြေအနေဆိုးပါတယ်ရန်ကုန်မှာလည်းဒီကနေ့မနက်ပိုင်းတော့အမျိုးသမီးအဖွဲ့တွေစုပြီးတော့ခြိတက်ဆန္ဒပြခဲ့ကြပါတယ်အချိန်တို့ခြိတက်ဆန္ဒပြခဲ့ကြပြီးတဲ့နောက်မှာပဲလုံခြုံရေးတွေရောက်မလာခင်မှာအောင်မြင်စွာနဲ့လူစုခွဲနိုင်ခဲ့တယ်လို့ဆန္ဒပြစစ်ကြောင်းမှာပါဝင်တဲ့မလင်းလင်းကပြောပါတယ်ကျွန်တော်တို့ကတော့ဟိုပြောရမယ်လမ်းကြောင်းကတော့ကျွန်တော်အများကြီးတိကျကြည့်ရတယ်ပေါ့နော်ခြိပြီးတော့ဟိုကျွန်တော်တို့ဒီနေ့ဆိုလို့ရှိရင်ကျွန်တော်တို့လူစုခွဲပြီးတော့တိတ်မကြဘူးသူဒီစီရဲကိုကားရင်းနဲ့ဝင်ရှာတာမျိုးရှိရယ်ပေါ့နော်ဟုတ်အဲ့လိုတော့ရှိရယ်ဒါပေမဲ့ဟိုနည်းနည်းတော့တတိထားရယ်ဆိုတော့ကျွန်တော်တို့ဘက်ကလည်းဒီဘက်ဟိုမြေပြင်ပိုင်းမှာစောင့်ကြည့်ပြီးနေကင်စကောက်တမိုင်းနဲ့ခြေပြီးတော့မှသူတို့အချင်းကြီးသူတို့အချင်းကြီးကဘယ်လိုရှိတဲ့တက်ကင်းနေရှိတာပါလဲအဲ့လိုမျိုးအချင်းကြီးကြံခြေပြီးတော့မှကျွန်တော်တို့လုပ်ဖြစ်တာပါဟုတ်တနင်္ဂနွေနေ့ညနေပိုင်းတော့လည်းရန်ကုန်ကဆန္ဒပြအင်အားစုတွေပူပေါင်းပြီးတော့တော်သလင်းသတင်းကျွတ်မီတော့တွေနဲ့အာနာရှင်ကိုလောင်ကျွမ်းစေဆိုတဲ့စာတမ်းတွေမီတော့တွေကင်ဆောင်ဆန္ဒပြခဲ့ကြပါတယ်။တချို့ဆန္ဒပြတဲ့သူတွေကတော့စစ်ယူနီဖောင်းကိုမီးရှို့ပြီးဆန္ဒပြခဲ့ပါတယ်။စစ်ကောင်စီဘက်ကတော့သတင်းကျွတ်အထိမ်းမှန်နဲ့အကျဉ်းချနေသူပေါင်း 1,300 ကျော်ကိုစီကံတတ်မှတ်ချက်နဲ့လူငယ်ချမ်းသာခွင့်ပေးခဲ့တယ်လို့စစ်အာဏာရှင်ဆန့်ကျင်ဆန္ဒပြမှုတွေမှာပါဝင်ခဲ့တာကြောင့်တရားစွဲခံထားရတဲ့လူပေါင်း 4,300 ကျော်ကိုအမှုတွေပိတ်သိမ်းပြီးတော့ပြန်လွှတ်ပေးပါမယ်လို့စစ်ကောင်စီဘက်ကဒီကနေ့ကြေညာပါတယ်။ဒီလိုမျိုးပြန်လွှတ်ပေးနေတဲ့တစ်ချိန်တည်းမှာပဲတစ်ဖက်မှာလည်းဆန္ဒပြတဲ့သူတွေကိုနှိမ်နှင်းပြီးတော့ဖမ်းဆီးနေတာဖြစ်ပါတယ်ရှင်။မဆုံမပြောပြပေးကြတော့ခင်ဗျာသရရှင်တို့အခုနားဆင်နေကြရတာကတော့ VOA မြန်မာပိုင်းအစီအစဉ်ရဲ့တနင်္လာနေ့ညပိုင်းထုတ်လွှင့်ချက်တွေဖြစ်ပါတယ်မကြခင်မှာရှမ်းပြည်နယ်နဲ့ချင်းပြည်နယ်အတွင်းတိုက်ပွဲဖြစ်နေတဲ့အခြေအနေတွေကိုတင်ပြပေးသွားပါမယ်အခုတော့နိုင်ငံတော်အတိုင်ပင်ခံဒေါအောင်ဆန်းစုကြည်အမှုအကြမ်းနာစစ်ဆေးမှုသတင်းကိုတင်ပြပေးပါမယ်နေပြည်တော်တည်ထန့်တရားရုံးမှာအပတ်စဉ်တနင်္လာနေ့တိုင်းစစ်ဆေးနေကြနိုင်ငံတော်အတိုင်ပင်ခံဒေါအောင်ဆန်းစုကြည်အမှု၃မှုနဲ့သမရဥဝင်းမြင့်အမှု၃မှုတို့ကိုဒီကနေ့အောက်တိုဘာလ၁၈ရက်နေ့မှာဆက်လက်ကြားနာပါတယ်ဒေါအောင်ဆန်းစုကြည်အပေါ်ပုတ်ကုံတွင်းကုံဥပဒေပုံမှန်၈ဆက်သွယ်ရေးဥပဒေပုံမှန်69တို့နဲ့တရားစွဲထားတဲ့အမှုတွေအတွေ့နှစ်ဖက်ရှိနေတဲ့တရားရုံးကိုရှောက်လဲချက်ပေးခဲ့ကြပါတယ်။ရန်ကုန်ကပေးပို့တဲ့ဒီသတင်းကိုတော့မက်ခင်ဖြူထွေးကပြောပြပေးမှာပါခင်ဗျာ။နေပြည်တော်တည်ထန့်တရားရုံးမှာအပတ်စဉ်တင်းလာနေတိုင်းစစ်ဆေးနေကြသမရဥဝင်းမြင့်အပေါ်ဆွဲဆိုထားတဲ့တဘာဝဘေးရန်နဲ့ဆိုင်ရာအမှုနဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်အပေါ်တရားစွဲဆိုထားတဲ့တဘာဝဘေးအမှုပုတ်ကုံတွင်းကုံဥပဒေပုံမှန်၈ဆက်သွယ်ရေးဥပဒေပုံမှန်69တို့ကိုဒီကနေ့စစ်ဆေးပါတယ်။ပုတ်ကုံတွင်းကုံနဲ့ဆက်သွယ်ရေးဥပဒေတွေချိုးဖောက်တယ်လို့ဆွဆွဲခံထားရတဲ့အမှုတွေနဲ့ပတ်သက်လို့နှစ်ဖက်ရှိနေတွေဒီကနေ့ရှောက်လဲချက်ပေးခဲ့ကြတာပါ။ဒီကနေ့စစ်ဆေးတာနဲ့ပတ်သက်လို့ဒေါအောင်ဆန်းစုကြည်ရဲ့ရှေ့နေတူက VOE ကိုအခုလိုပြောပါတယ်။အဲအဲ့ဒီပုတ်ကုံတွင်းကုံဥပဒေပုံမှန်၈လေအဲ့ဒါရှောက်လဲချက်စတင်လိုက်တယ်။နောက်ပြီးတော့ဟိုကပြန်ခေါ်တက်တယ်ကဟိုသူတို့အရင်ဟိုကဘာပြန်နေရပြန်ခေါ်တက်စီပြန်မှုမြင့်နိုင်တဲ့နောက်တစ်ယောက်ပေါ့ပဲပြန်ဟိုစစ်လိုက်တယ်တော်လုံးကြီးကတလာမဲ့တနင်္လာနေ့ချိန်လိုက်ပိုးကုံတွင်းကုံဥပဒေပုံမှန်၈အမှုဟာဖေဖော်ဝါရီလ၁ရက်အာနာသိန်းနေနေ့ကဒွန်ဆန်းစုကြည်နေအိမ်ကနေဆက်သွယ်ရေးစကားပြောဆက်တဲ့ဂျမ်းမာရီတွေ့တဲ့ဆိုတဲ့ဆွဆွဲချက်နဲ့စွဲဆိုထားတဲ့ပုံမှန်ဖြစ်ပါတယ်ဆက်သွယ်ရေးဥပဒေပုံမှန်69ကတော့အဲ့ဒီပစ္စည်းတွေကိုတရားမဝင်လက်ဝယ်ထားရှိခဲ့တာကြောင့်ဆိုတဲ့ဆွဆွဲချက်နဲ့အမှုဆွဲခဲ့တာပါဒီမှုတွေအတွက်ဒေါအောင်ဆန်းစုကြည်မှာအပြစ်ရှိတယ်လို့တရားလိုဘက်ကတရားသူကြီးကိုရှောက်ထားခဲ့ပြီးဒေါအောင်ဆန်းစုကြည်ရဲ့ရှင်းနေတွေဘက်ကတော့အပြစ်မရှိကြောင်းတက်တင်တဲ့တကွပြန်လည်ခြေပရှောက်ထားတင်ပြခဲ့တယ်လို့ပြောပါရယ်ဒီမှုတွေအတွက်စွဲချက်တင်မတင်ဆိုတဲ့ဆုံးဖြတ်ချက်ကိုတော့လာမယ့်တနင်္လာနေ့အောက်တိုဘာလ25ရက်နေ့မှာဆုံးဖြတ်သွားဖို့ရှိပါရယ်လက်ရှိမှာတော့ဒေါအောင်ဆန်းစုကြည်နဲ့ဦးဝင်းမြင့်တို့အပေါ်အမှုတွဲထားတဲ့အများပြည်သူတည်ငြိမ်အေးချမ်းမှုပြက်ပြားစေအောင်လှုပ်ဆောင်မှုရာဇသက်ကြီးပုံမှန်905ခခွေးနဲ့အမှုတူးချင်းစီအပေါ်သဘာဝဘေးရန်နဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25နဲ့ဆွဲဆိုထားတဲ့အမှုတွေကိုဆွဲချက်တင်ထားပါတယ်။မကင်ပြူတီပြောပြပေးခဲ့တာပါခင်ဗျာ။တော်ရရှင်တို့အခုနားဆင်နေကြတာကတော့ VOA မြန်မာပိုင်းအစီအစဉ်ရဲ့တနင်္လာနေ့ညပိုင်းထုတ်လွှင့်ချက်တွေဖြစ်ပါတယ်။ဒီအစီအစဉ်တွေကို VOA မြန်မာပိုင်းရဲ့ Internet Website စာမျက်နှာအပြင် Facebook နဲ့ YouTube စာမျက်နှာတို့ကလည်းတိုက်ရိုက်နားဆင်နိုင်ကြပါတယ်ခင်ဗျာ။မကြခင်မှာကျွန်တော်တို့ဒုတိယပိုင်းအပတ်စဉ်ပြပိုချက်တွေကိုတင်ပြပေးသွားပါမယ်ခင်ဗျာ။VOA American တန်ကနေ့စဉ်တင်ဆက်ပေးနေတဲ့နောက်ဆုံးရကဘာနဲ့မြန်မာသတင်းတွေသတင်းဆောင်မတွေကို email သတင်းလောင်အဖြစ်နဲ့ VOA ပေးတက်တီစီကိုနေ့စဉ်အရောက်ပို့ပေးနေပါတယ်ရှင်။အခုဆိုရင်ဒီ email သတင်းလောင်ကို Facebook စာမျက်နှာကနေပြီးလွယ်လွယ်ကူကူတောင်းယူနိုင်ပါတယ်။ Facebook အသုံးပြုတဲ့သူတွေအနေနဲ့ VOA မြန်မာဝိုင်း Facebook စာမျက်နှာမှာ sign up ဆိုတဲ့အပြရန်အတန်းလေးကိုနှိပ်လိုက်ရင်အလိုလျောက်ကျမတို့ရဲ့ internet ပင်မစာမျက်နှာပေါ်က email သတင်းလောင်တောင်းယူနိုင်တဲ့နေရာကိုရောက်ရှိပါတယ်။
ဖြူရီမြန်မာပိုင်းပင်မစာမျက်နှာမှာဆိုရင်လည်းတရင်နေအောင်မှာဝန်ဆောင်မှုများဆိုတဲ့ကောင်းစဉ်နဲ့နေ့စဉ်အီးမေးလ်သတင်းလွှာဆိုတဲ့စာသားလေးတွေ့ရင်တော့အဲ့ကနေပြီးအီးမေးလ်သတင်းလွှာတောင်းယူနိုင်ပါတယ်။နောက်ဒီနေ့ကတော့ VOA မြန်မာအီးမေးလ်လိပ်စာ bambi@voanews.com ဒါမှမဟုတ်ရင်လည်း VOA မြန်မာ Facebook Messenger ကနေပြီးတော့ကိုယ့်ရဲ့အီးမေးလ်လိပ်စာကိုရေးပို့လိုက်ပါနော်။အီးမေးလ်လိပ်စာကိုတေချာမှတ်အောင်ရေးပို့ဖို့တော့လိုပါတယ်။နေ့စဉ်တနေ့နှစ်ချိန်ပို့ပေးနေတဲ့အီးမေးလ်သတင်းလောကသတင်းကောင်းစင်တွေနဲ့သတင်းအချင်းချုပ်ကိုတစုတစည်းနဲ့ရရှိနိုင်အောင်လို့စီစဉ်ပေးထားပါတယ်။ VOA ပရိသတ်အတွက်သတင်းတွေကိုရေဒီယိုရုပ်မြင်သံကြားနဲ့အင်တာနက်တို့ကနေအရောက်ပို့ပေးနေပါရဲ့ရှင်။တော်ရချင်တို့ခုနားဆင်နေကြတာကတော့ VOA မြန်မာပိုင်းအစီအစဉ်ရဲ့တနင်္လာနေ့ညပိုင်းထုတ်လွှင့်ချက်တွေဖြစ်ပါတယ်ခင်ဗျာ။မကြာခင်မှာကျွန်တော်တို့အပတ်စဉ်ကဏ္ဍတွေကိုဆက်လက်ထုတ်လွှင့်ပေးသွားပါမယ်။အခုအရင်ဆုံးတော့ရှမ်းနယ်ချင်းပြည်နယ်အတွင်းကတိုက်ပွဲနောက်ဆုံးအခြေအနေတွေကိုပြောပြခြင်းပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်အတွင်းမှာစစ်ကောင်စီတပ်နဲ့ကချင်လက်နက်ကိုင် KIA အကြားဒီကနေ့တိုက်ပွဲဖြစ်သွားခဲ့ပါတယ်။တနင်္ဂနွေနေ့ကတော့မွန်ကိုဘက်မှာစစ်ကောင်စီတပ်နဲ့ကိုကန့်လက်နက်ကိုင် MNDAA တို့အကြားတိုက်ပွဲပြင်းထန်ခဲ့ပါတယ်။ချင်းပြည်နယ်ဟာခါနဲ့ဖလန်ကြားမှာ CNA CDF ဖူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တွေတိုက်ပွဲပြင်းထန်ခဲ့ပါတယ်။တန်းတားလက်နက်ကိုင်တွေနဲ့စစ်ကောင်စီအကြားဖြစ်နေတဲ့တိုက်ပွဲတွေနဲ့ပတ်သက်လို့ရန်ကုန်ကပြပို့တဲ့သတင်းကိုတော့ကိုညင်းညန်းကပြောပြပေးပါပါခင်ဗျာ။မူဆယ်မြို့နယ်မူဆယ်ကုတ်ခိုင်ပြည်တော်စုလမ်းမကြီးရဲ့အရှိတ်ကချင်လွတ်မြောက်ရေးတပ်ဖွဲ့ KIA ရဲ့တပ်မဟာ6တရင်ကိုနယ်မြေမှာဒီနေ့အောက်တိုဘာလ18ရက်မနက်ပိုင်းကစစ်တပ်နဲ့ကချင်လက်နက်ကိုင် KIA တပ်ဖွဲ့တွေအကြားတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။တိုက်ပွဲဖြစ်ပွားတဲ့အခြေအနေကို KIA ရဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးက VOA ကိုအခုလိုပြောပါတယ်။အာဒီနေ့ကတော့ဟိုရှမ်းမြောက်ဘက်မှာကျွန်တော်တို့တပ်မဟာ6နေနဲ့ဘက်မှာခုခံတိုက်ပွဲရှိပါတယ်။အတရင်ကူးနေနေဘက်မှာကန်တိုင်းဒီမှာအဲ့ဘက်မှာဖြစ်ပါတယ်။မိုးစေကနဲ့ခုခံဘက်ကိုသွားတဲ့ဒီလိုစုလမ်းပါပေါ့နော်။အဲ့ဒါအဲ့ဒါရှစ်ဘက်ရှစ်ဘက်ကျပါတယ်။အဲ၁၆ရက်နေ့ကနေသူတို့အတမ်တော်ပေးကနေသူဝန်လာတာရှိပါတယ်အဲသိတင်အားပေါ့နော်နေရာဝန်ကြီးလောက်နဲ့အဲသူရှိတာရှိပါလားတိုက်ပွဲအခြေအနေအသေးစိတ်မသိရသေးသလိုအထူးခိုက်ဆင်းရဲလည်းမရှိသေးကြောင်းဗိုလ်မှူးကြီးနော်ဘူးကပြောပါတယ်မူဆယ်မြို့နယ်အရှေ့ပိုင်းတရုတ်နယ်စပ်အနီးကမုံကိုဖောင်းဆိုင်ဘက်မှာလဲစစ်ကောင်စီတပ်နဲ့ MNDAA ကိုကန့်တပ်ဖွဲ့အကြားတိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေသလိုလက်ရှိအချိန်ထိလည်းစည်ရဲတင်းမာနေစေဖြစ်ကြောင်းပြောပါရယ်။မွန်ကူဘက်မှာလည်းတိုက်ပွဲရတော့ MNDA နဲ့ရှိပါရယ်။ဟိုမွန်ကူဖောင်းချန်ကစုတောင်းတောင်ပေါ်မှာကိုနေကတိုက်ပွဲဖြစ်တယ်။ခုတည်းကရတော့အဲ့ဘက်မှာဒီစည်ရဲအချိန်ကတော့တင်းမာနေစေဖြစ်ပါရယ်။မွန်ကူဒေသခံတို့ကတော့ဖောင်းဆိုင်မှာမနေ့ကညပိုင်းအထိတိုက်ပွဲတွေဖြစ်ပွားခဲ့ပေမဲ့လည်းဒီနေ့မှာတော့ပြစ်ခတ်တံတွေမကြားရဘူးလို့ပြောပါရယ်။ဒီနေ့တော့ဘာမှမကြားဘူးပြောပါအမနေ့တော့ဖြစ်တယ်ကောအပေါင်းဆိုင်မှာမနေ့အတွက်ဖြစ်တာပုံစံမှာဖြစ်တာဟောမနေ့ဒီဖြစ်တယ်ညအထိဖြစ်တော့ဗောညတနိုင်းနှစ်မိုင်ဖြစ်ဗောအာတနင်္ဂနွေနေ့ကဖောင်းဆိုင်မှာဖြစ်တဲ့တိုက်ပွဲဟာစစ်ကောင်စီရဲ့တပ်မ69စခန်းကို MNDAA ကလာရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးတော့အရက်သားတအုပ်လက်နက်ကြီးကြီးထိမှန်ကြောင်းကချင်သတင်းဌာန KNG ကထုတ်ပြန်ထားပါတယ်ဒီလ12ရက်နေ့မုံကိုမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတုန်းကတော့အသက်2နှစ်ကျော်ကလေး2ဦးအပါအဝင်အရသား6ဦးလက်နက်ကြီးထိမှန်ခဲ့ပါတယ်။ရှမ်းပြည်နယ်တဲကမူဆယ်မြို့နယ်ကျူကုတ်ပန်ဆိုင်မုံကိုဖောင်းဆိုင်ဒေသမှာဇူလိုင်လဇန်ကလေးကစတင်ပြီးတိုက်ပွဲတွေဇက်တိုက်ဆိုသလိုဖြစ်ပွားနေတာပါ။ချင်းပြည်နယ်ဟာခါနဲ့ဖလန်းဘတ်မှာလည်းဒီရက်ပိုင်းအတွင်းစစ်တပ်နဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့တွေအကြားစစ်ရေးတင်းမာမှုတွေရှိနေပါတယ်။ကလေးမျိုးဘက်ကတက်လာတဲ့စစ်ကောင်စီတပ်တွေကိုဒေသခံချင်းတပ်ဖွဲ့တွေကကားလန်တလျှောက်ကြားဖြတ်တိုက်ခိုက်နေကြတာပါမနေ့တနင်္ဂနွေနေ့ကတိုက်ပွဲပြင်းထန်ခဲ့ကြောင်းချင်းမျိုးသားကာကွယ်ရေးတပ် CNDF ကတာဝန်ရှိသူတို့ကပြောပါတယ်ဒီကနေ့အချိန်တွေတော့လုံးဝဘာမှမရှိသေးဘူးဒီနေ့နေ့တွေကတော့လမ်းပြင်ဖို့လာတဲ့ JCB ဆက်ကြီးပေါ်တော့မြေထိုးဆက်ကြီးတော့ပြစ်လိုက်တယ်ပြစ်လိုက်တယ်သူပြန်ပြဲ့သွားတယ်အဲဒါမပြင်းရဘဲနဲ့မနေ့ကဟိုတာတာကြီးရောအနည်းငယ်မှာပတ်ဝန်းကျင်တော့မှာဂျာကက်တိုက်တာဟုတ်တယ်ဂျာကက်တိုက်တာအားကနေပြန်လာမှဒီကောင်အချိန်ကတော့ညစ်နေတော့ပုံမှန်ဖြစ်တယ်ကစကိုင်းအိမ်မှာ3ရက်လောက်ရှိနေအိမ်မှာညက်မိနေတာအဲ့မှာတိုက်တာ CNF လည်းပါမယ် CDF လည်းပါမယ်ကျွန်တော်တို့3ဖွဲ့ပေါ်မှုတိုက်တယ်ကဒီတိုက်ပွဲမှာစစ်ကား6စီးဖြတ်စီးခဲ့ကြောင်းနဲ့အရာရှိအပါအဝင်ထိခိုက်ကြဆုံးသူများကြောင်းပြောပေမဲ့လည်းတီးခြားအတည်ပြုချက်တော့မရသေးပါဘူးချင်းပြည်နယ်ကိုမကွေးတိုင်းပခုတ်ကူကနေမင်းတပ်နဲ့စကိုင်းတိုင်းကလေးမျိုးဘက်ကနေဖ
လန်ဟာခါစသဖြင့်စစ်ကြောင်းနှစ်ကြောင်းနဲ့စစ်တပ်တွေဒီလ12ရက်နေ့ကစစ်ချီလာနေပြီးတော့14ရက်နေ့မှာတိုက်ပွဲတွေဖြစ်ပွားခဲ့တာပါထန်တလန်မြို့နယ် CNA ချင်းမျိုးသားတပ်ဖွဲ့ဌာနချုပ်အနီးကစစ်ကောင်စီရဲ့လုံလဲတဲ့စခန်းကို CNA နဲ့ချင်းမျိုးသားကာကွယ်ရေးတပ်ဖွဲ့တွေကပြီးခဲ့တဲ့စက်တင်ဘာလမှာသိမ်းယူလိုက်ပြီးတဲ့နောက်ပိုင်းချင်းပြည်နယ်အတွင်းမှာစီရေးတင်းမာမှုတွေပုံမှုမြင့်တက်လာနေတာဖြစ်ပါတယ်ခင်ဗျာကိုငင်းချမ်းပြောပြပေးခဲ့တာပါခင်ဗျာဒီကနေ့အတွက်သတင်းပို့ချက်တွေကတော့ဒီလောက်ပါပဲခင်ဗျာအခုတော့အပတ်စဉ်ကဏ္ဍတွေကိုတင်ပြပေးဖို့အလဲရောက်လာပြီမို့စီးပွားရေးကဏ္ဍကိုမတင်ပြခင်သတင်းတောက်မှတ်စုအစီအစဉ်နဲ့စပါမယ်မြန်မာနိုင်ငံမှာကူးစက်ပြန့်ပွားနေတဲ့ကာယယောဂကိုထိန်းချုပ်နိုင်မှုအတွက်ယောဂကာကွယ်ဆေးထိုးလုပ်ငန်းတွေကိုဦးစားပေးအုပ်စုအလိုက်ထိုးနှံပေးနေတဲ့အထက်အသက်12နှစ်အထက်နဲ့18နှစ်အောက်ကျောင်းသားကျောင်းသူတွေကိုပါထိုးနှံပေးနေပါပြီနိုင်ငံအတွင်းကာယယောဂထိန်းချုပ်လာနေတဲ့အတိုင်းအတာပေါ်မူတည်ပြီးအခြေခံပညာကျောင်းတွေပြန်ဖွင့်နိုင်မှုအတွက်ရည်ရွယ်ပြီးဆောင်ရွက်နေတယ်လို့ကျမရေးနဲ့ပညာရေးဝန်ကြီးဌာနတာဝန်ရှိသူတွေကပြောပါတယ်ဒီအကြောင်းအရာတွေကိုသတင်းတောက်မှတ်စုအစီအစဉ်မှာမက်ခင်ဖြူတွေးကပြောပြပေးပါမယ်ခင်ဗျာ။ကိုဗစ်ယောဂါကာကွယ်ဆေးထိုးပေးနေတဲ့အထက်အသက်12နှစ်အထက်အလေတန်းနဲ့ထက်တန်းကျောင်းသူလူငယ်တွေကိုပြီးခဲ့တဲ့အင်္ဂါနေ့ကစပြီးနေပြီးတော့ကောင်စီအတွင်းမှာရှိတဲ့ကာကွယ်ဆေးထိုးစုရက်တွေမှာကာကွယ်ဆေးထိုးရေးစတင်ခဲ့ပါတယ်။နေပြီးတော့မှအစိုးရစာတင်ကျောင်းဖုံတော်ကြီးဒီပညာရေးကျောင်းနဲ့ကိုပိုင်ကျောင်းတွေမှာအလေတန်းနဲ့ထက်တန်းကျောင်းပေါင်း496ကျောင်းရှိပြီးအဲ့ဒီထဲကကျောင်းသားကျောင်းသူစုစုပေါင်း 83,900 ကျော်ကိုကာကွယ်ဆေးထိုးပေးမှာဖြစ်တယ်လို့သိရပါတယ်။ 2021 2022 ပညာသင်နှစ်မှာကျောင်းအပ်ထားတဲ့ကျောင်းသားကျောင်းသူတသန်းဝန်းကျင်ကိုတရုတ်နိုင်ငံထုတ် Sinovac ကာကွယ်ဆေးထိုးပေးမှာဖြစ်တယ်လို့ကျန်းမာရေးဌာနတာဝန်ရှိသူက VUE ကိုပြောပါတယ်။ကျွန်တော်တို့ကတော့12နှစ်အထက်ပေါ့နော်12နှစ်ထက်ကျောင်းသားလူငယ်တွေဦးစားပေးပြီးထိုးမှာပေါ့နော်။ဆိုင်နိုဘက်ပဲထိုးမှာကြဟုတ်ဒီဆိုင်နိုဘက်ကတော့နိုင်ငံတော်များများမှာထိုးပြီးသွားပြီပေါ့နော်တရုတ်ပြည်ဆိုရင်ဒီဆိုင်နိုဘက်ကိုအပြူဝယ်ရဖို့သူက3နှစ်ကနေ18နှစ်အထိသူကအပြူဝယ်ရဖို့ဒီကလေးပေါင်းပေါ့နော်ခုနပြောတဲ့အဲ63သန်းတောင်သူကထိုးလာပြီဆိုတော့အဲ့လိုမျိုးပေါ့နော်သူရဲ့ဒီ vaccine ရဲ့ efficacy ကိုလည်းကြည့်လို့မရအောင် safety လည်းကြည့်ရအောင်ပေါ့နော်ယောဂကာကွယ်ဆေးကိုအသက်12နှစ်အရွယ်ကစပြီးဦးစားပေးထိုးပေးနေတာဖြစ်ပြီး12နှစ်အောက်မူလတန်းနဲ့အလေတန်းအရွယ်ကျောင်းသားကလေးငယ်တွေကိုတော့ထိုးပေးဦးမှာမဟုတ်သေးဘူးလို့ကျန်းမာရေးဌာနတာဝန်ရှိသူကဆက်ပြောပြခဲ့ပါတယ်။နိုင်ငံတကာမှာလည်းထိုးတဲ့နိုင်ငံတွေရှိတယ်၊မထိုးတဲ့နိုင်ငံတွေရှိတယ်ပေါ့နော်။လက်ရှိကတော့ကျွန်တော်တို့ကဒီ12နှစ်အထက်ကိုဦးစားပေးပြီးအရင်ဆုံးပြောပါမယ်ပေါ့နော်။အဲဆို12နှစ်အောက်ကျတော့လည်းကျွန်တော်ယောဂကုသမှုပေါ့နော်။သူကဒီပြောလို့ပြင်းထန်ခံစားရတဲ့ဟာလည်းသူကအုပ်စုကပုံနေတယ်ပေါ့နော်။ဒီစေချောတဲ့အရွယ်ဖြစ်လာတဲ့12နှစ်နဲ့18နှစ်မှာတော့သူကယောဂရေပို့ပြီးကုသမှုကခုနအုပ်စုရဲ့အချိန်ပိုများတယ်အဲ့နောက်ပြီးတော့ပေါ့နော်ယောဂပြင်းထန်တဲ့ဆန်စားရဲ့ဟာတွေလည်းအခုဒေတာမှာတွေ့တာပေါ့နော်။ကျောင်းပြန်ဖွင့်ထားတဲ့ရခိုင်ပြည်နယ်မှာတော့2021 2022ခုနှစ်ပညာသင်နှစ်အတွက်မူလတန်းအလေတန်းအထက်တန်းကျောင်းအပ်ထားသူပေါင်းက 38,000 ကျော်ရှိပါတယ်။ဒီထက်ကအသက်12နှစ်အထက်အကျုံးဝင်သူကျောင်းသားလူငယ်တွေကိုထိုးနှံပေးသွားမှာဖြစ်တယ်လို့ပြည်နယ်ကျန်းမာရေးဦးစီးဌာနပြောခွင့်ရဒေါက်တာစိုးဝင်းပိုင်က VUE ကိုပြောပါတယ်။ဆိုင်နိုဘက်ကဖိုးမဲ့အရေအတွက်ကရောက်မှပဲသိမယ်နော်ကျွန်တော်တို့ကတုံးထားတာတော့ 35,544 ပါအခုထိုးပေးနေတဲ့ဆိုင်နိုဘက်တရုတ်ကိုဗစ်ကာကွယ်ဆေးကိုတရုတ်နိုင်ငံမှာအသက်3နှစ်ကနေ18နှစ်အထိထိုးပေးဖို့အရေးပေါ်အသုံးပြုခွင့် WHO ကရထားတယ်လို့စစ်ကောင်စီသတင်းတွေမှာထုတ်ပြန်ထားပါတယ်ယောဂကာကွယ်ဆေးကိုကျောင်းသားကျောင်းသူတိုင်းမထိုးမနေရမဟုတ်ပဲကိုယ့်ရဲ့ဆန္ဒအလိုက်ရွေးချယ်ခွင့်ရှိပြီးကာကွယ်ဆေးမထိုးထားသူတွေကိုကျောင်းတက်ခွင့်ပိတ်ပင်မှာမဟုတ်ဘူးလို့လည်းဖော်ပြထားပါတယ်။ကောက်ွယ်ဆေးထိုးပြီးပညာသင်ယူခွင့်အခွင့်အလမ်းရရှိစေဖို့ကိုဗစ်ကြောင့်ဖြစ်ပွားသေဆုံးမှုကိုလျှော့ချဖို့ကျောင်းသားကျောင်းသူတွေကနေတဆင့်မိသားစုနဲ့ပတ်ဝန်းကျင်ထံယောဂကုသပြန့်ပွားမှုကိုတားဆီးပေးဖို့ဆိုတဲ့ရည်ရွယ်ချက်တွေနဲ့အခုလိုထိုးပေးနေတာလို့သိရပါတယ်။ကျောင်းသားကျောင်းသူတွေကိုအခုလိုကောက်ွယ်ဆေးထိုးပေးတာတွေစတင်နေပြီဆိုပေမဲ့တနင်္ဂနွေလုံးကျောင်းတွေပြန်ဖွင့်နိုင်ရေးကာလကိုတော့အတိအကျမသိရသေးပါဘူး။ယောဂကုသမှုတွေလျော့ချပြီးကျောင်းတွေပြန်ဖွင့်ဖို့ညွှန်ကြားလာရင်အဆင့်သင့်ဖြစ်အောင်ဆောင်ရွက်နေတယ်လို့အခြေခံပညာဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးကျော်စွာသွင်းက VUE ကိုပြောပါတယ်။ဘယ်စီကျောင်းဖွင့်မလဲဆိုတော့ကျွန်တော်တို့ကပြောလို့မရသေးဘူးခင်ဗျ။ငကူတွေကကျွန်တော်တို့ကျောင်းတွေပြန်ဖွင့်ခဲ့ရင်ကလေးတွေအတွက်ဟိုဟာကြိုတင်ပြင်ဆင်တဲ့အစီအစဉ်နဲ့ကျွန်တော်တို့တောက်လျှောက်ပြင်နေတာပါခင်ဗျ။ဆရာဆရာမတွေလည်းသူတို့ကျောင်းတွေမှာသူတို့သင်ကြားရေးနဲ့ပတ်သက်လို့သူကသူတို့ပြန်လည်ရှင်းနေတာလည်းကျွန်တော်တို့ခိုင်းထားပါတယ်ခင်ဗျ။ဟုတ်ဟုတ်ကျွန်တော်ဆရာဆရာမတွေဒီကလေးတွေဟိုနေပြတဲ့ခါမှာဟိုကြောင်းပြန်တဲ့ခါမှာအဆင်နည်းဖြစ်အောင်ဆရာဆရာမတွေကအကုန်လုံးကျွန်တော်တို့ဒီဘက်ကဂျုံပိုင်းဆိုင်ရာတွေရောအကုန်လုံးစူးစမ်းပြီးဆောင်ရွက်နေတယ်ဆိုတာလည်းပြောချင်ပါတယ်ခင်ဗျာမြန်မာနိုင်ငံမှာကိုဗစ်ကူးစက်မှုနှုန်း900ခန့်အောက်ကျဆင်းလာပြီဆိုရင်လုပ်ငန်းတွေပုံမှန်ပြန်လည်လည်ပတ်နိုင်မှာဖြစ်တယ်လို့ကျန်းမာရေးဌာနတာဝန်ရှိသူတွေကပြောဆိုထားပါတယ်နိုင်ငံအတွင်းမှာ
ကယောဂါကာကွယ်ဆေးအပြည့်ဝထိုးပြီးတဲ့သူကတော့42သိန်းကျော်ရှိထားပါတယ်။ယောဂါကာကွယ်ဆေးထိုးပြီးရင်လည်းကာကွယ်ဆေးစည်းမျဉ်းတွေကိုဆက်ပြီးလိုက်နာဖို့တိုက်တွန်းနေတယ်လို့ကျောင်းတွေပြန်ဖွင့်ရင်ကျောင်းသူကျောင်းသားဆရာမတွေလည်းယောဂါကာကွယ်ရေးအသိပေးနှိုးဆော်ချက်တွေအတိုင်းလိုက်နာကြဖို့တတိပေးထားတဲ့အကြောင်းဒီသတင်းပတ်ရဲ့သတင်းတောင်မှတ်စုစီစဉ်ကနေတင်ဆက်လိုက်ရပါတယ်ရှင်။မကင်ဖြူထွေးတင်ပြပေးခဲ့တာပါခင်ဗျာအခုဆက်ပြီးတော့စီးပွားရေးကဏ္ဍကိုတင်ပြပေးပါဦးမယ်တရုတ်ရဲ့နိုင်ငံပိုင်ဆိုင်မှုတိကမှာခင်ဗျာတရုတ်နိုင်ငံရဲ့ပိုင်ဆိုင်မှုတွေနဲ့အလုသမားတွေရဲ့လုံခြုံရေးကိုတာလီဘန်တွေကအာမခံမယ်ဆိုရင်အာဖဂန်နစ္စတန်မှာတရုတ်ဘက်ကဒေါ်လာတန်းထောင်ချီရင်းနှီးမြှုပ်နှံဖို့လိုလားနေပါတယ်တာလီဘန်ရဲ့သတင်းနဲ့ယဉ်ကျေးမှုဆိုင်ရာယာယီဒုတိယဝန်ကြီးဇာဟီဘူလာမူဂျာဟစ်ကတော့သူ့အစိုးရအနေနဲ့ဆောင်ရွက်ဖို့အစင်းသင့်ရှိကြောင်းလည်းပြောပါတယ်ဒီအကြောင်း VOA သတင်းတောင်အာယီရှာတန်ဇင်းရဲ့ကာဘူးမြို့တော်မှာရုတ်တံတွစ်ဆုံမင်းမြတ်မှုတွေကနေကောက်နှုတ်ပြီးတော့ဒီသတင်းမှာစီးပွားရေးအစီအစဉ်မှာမတ်တင်ကြီးထိုက်ကပြောပြပေးပါမယ်ခင်ဗျာNow turn to economy. Afghanistan's economy is not doing good. Sibwaye kaisa ko le ya aw ma. Afghan ye sibwaye ka tait pi ma kaung ma bu. Sibwaye ko ke tin bu ba season shi ba le. Bale iqtisadi waziyat pa inshallah de normal ke do pa. Sibwaye chin ni pawman phet phit la ni ba bi. Nangae ayin myit de ko chinarou su si tha bi. Set le su si ni se le phit ba de. Chinarou kong de le yin yin myo na mu a tin ma. Lan di saw mu ba win. Siman ngin yi le lou ni ba bi. Tat tu tu pho ye twae.နိုင်ငံတချို့နဲ့သဘောတူလက်မှတ်ထိုးနိုင်မှုလဲနှီးစပ်လာနေပါပြီ What are you hoping for? How soon do you hope the US can American နဲ့ညှိနှိုင်းမှုကနေဘာတွေမျှော်လင့်ထားပါသလဲ American ဘက်ကထိန်းထားတဲ့ငွေကိုမြန်မြန်ဖြည့်လျှော့ပေးဖို့မျှော်လင့်သလားအပြန်လန်အနေနဲ့ဘာတွေကမ်းလှမ်းလိုပါလဲမမခွေရတာဘန်ဒဝလ်ဒီပေဆိုမရှိုကာရနာအာဖဂန်နစ္စတန်ငွေပိုင်ဆိုင်မှုတွေကိုထိန်းချုပ်ထားတာအာဖဂန်နစ္စတန်ပြည်သူတွေပေါ်မှာမတရားမှုဖြစ်ပါတယ်အမေရိကန်နေနဲ့ကျွန်တော်တို့ညှိနေတော့မှာအာဖဂန်ပြည်သူတွေရဲ့ပိုင်ဆိုင်မှုဖြစ်တဲ့ကြောင့်ဒီငွေတွေဖြည့်လျှော့ပေးရတဲ့အတွက်တခြားနိုင်ငံတွေနိုင်ငံတကာဘဏ်တွေနဲ့လည်းညှိနှိုင်းနေပါတယ်ဒါအာဖဂန်ပြည်သူတွေရဲ့အသက်မွေးဝမ်းကြောင်းမှုဖြစ်ပါတယ်အာဖဂန်လူထုရဲ့စီးပွားရေးပြဿနာကိုဖြေရှင်းရင်းမှာဒီငွေတွေဖြည့်လျှော့ပေးရေးကအရေးကြီးပါတယ်One of the things the US has asked for publicly is for you to open American back ကပွင့်ပွင့်လင်းလင်းတောင်းဆိုချက်တွေတဲ့တခုကတော့မိန်းကလေးတွေအတွက်ကျောင်းနေပဖွင့်ဖို့နဲ့တာလီဘန်ဘက်ကလည်းအမျိုးသမီးတွေပညာရေးအတွက်ဂရီးပြုထားပါတယ်။ကျောင်းနေကိုလည်းတီးခြားခွဲပြီးပါပြီ။ဒီကျောင်းနေဘာကြောင့်မဖွင့်တာပါလဲ။ان تروس اپوری امریکان اخبار غوختن مشخصه کلی نه دیغا عمومی اندیکنی کوچن دیرو امریکن نی بگا شین شین لین تاون سورا ما شیری باو میوتمی ری کوین نه لو کوین نه پتلو سوین نه چاوندا پیو تھا دا با چنو نی نه دی کوین ری کو لیزا مے سورا کو ترو کو اما گن پی تھا با دے دایمے انسن سی مین ری اوری ری یا دا پی یا با لے مے اکو رو چنو دی مو گا ری کو چھ مت نی با دے منگلی ری چاو مت یا وو لو چنو ما پیو باو စီစဉ်တခုချမှတ်နိုင်မှုတိုင်ပင်နေပြီးအချိန်တို့အတွင်းဒီကိစ္စဖြစ်ရှင်းနိုင်လိမ့်မယ်လို့လည်းမျှော်လင့်ပါတယ် So can you explain this plan to me the plan for girls education ဒီစီစဉ်ကိုရှင်းပြလို့ရမလားမိန်းကလေးတွေအတွက်ပညာရေးအစီအစဉ်လားအခုအခြေအနေနဲ့ဘာများကွာခြားပါသလဲဒါတရတ်နရဇစ်ပတ်တရဇူလ်အမလ်ကဘာယောယောတပေါ့လုံနီးလုံရအပြောင်းလဲပဲဖြစ်မှာပါခီးသွားတာကနေကြောင်းသွားအလုတ်သွားတာပါဝင်အမျိုးသမီးတွေကိုဘလို့ဘေးကင်းအောင်ထားမလဲရုပ်ပန်းဆိုင်ရာဘေးကင်းလုံခြုံပြီးစိတ်ကျေနပ်မှုရှိစေဖို့အတွက်ကျောင်းတွေမှာစိတ်ချရတဲ့ပတ်ဝန်းကျင်မျိုးဖန်တီးပေးနိုင်ရေးအတွက်အစီအစဉ်လုပ်နေတာပါ The Taliban have said they will allow women to work in Afghanistan but Afghanistan မှာအမျိုးသမီးတွေအလုပ်လုပ်ခွင့်ပေးမယ်ဒါပေမဲ့ Islam ဥပဒေအရဖြစ်ရမယ်လို့ Taliban ကပြောပါတယ်ဒါပေမဲ့လည်း Islamic ကိုဘလို့အထိပယ်ဖွင့်တယ်လဲဆိုတဲ့အပေါ်မှာ Afghan အမျိုးသမီးတွေကြားနားမလည်နိုင်ဖြစ်နေကြပါတယ်ဥပမာပြောရရင်ကျမဒီမှာတွေ့ဆုံမိမျက်နေတာဟာအစ္စလာမစ်ဖြစ်တယ်လို့ထင်ပါသလားပါဆူရတ်ဒါဒီအစ္စလာမီဝလမာဥကာဒ်မြို့သမီးတွေအတွက်စီးမြင်နေဘလို့လောက်လောက်ကြမလဲဓမ္မမောင်ရင်လဲသူတို့ဆက်လက်ပညာသင်ကြားရေးအတွက်သင်ကြားပေးဖို့ကအစ္စလာမ်ဆရာတွေကဆုံးဖြတ်ကြရမှာပါဒီကိစ္စကိုဆရာတွေစူးစိတယ်မြင်တာကိုကျွန်တော်တို့စောင့်ဆိုင်းနေပါတယ်ပြီးရင်တော့သူတို့ဆုံးဖြတ်ချက်ကိုအစိုးရကိုတင်ပြရမှာပါ A lot of educated Afghans have left the country recently. ပညာတတ်အာဖဂန်အများပြားလည်းနိုင်ငံကနေထွက်သွားကြပါပြီ။နိုင်ငံကိုစီမံခန့်ခွဲဖို့အတွက်အရေးချင်းပြည်သူအလုံးအလောက်မရှိဘူးလို့လည်းတချို့ကပြောပါတယ်။ဒီကိစ္စဘယ်လိုလုပ်မလဲ?
هنو اخبار خسیدی حکومت داری او تخصصی دی کوشش سو از پارک تخصصی خلق راس تو چونچ مو لوات ٹھانا ری ما ایتوی شی پگو ری کو کھان ان نی چنو رو چوزا نی بارے ہو ما سو یین چما ای ما سیاون تیا کو ونی پھسے جما رے کون دو ای ما سو یین لے کون دو تیا کو ونی پھسے جما رے بان لونگ ما سو یین لے بان لونگ سان یا ما پارک پوے تیا کو ونی پھسے جما رے تچا ٹھانا ری ما لے الا رو میو مان تھا بارے دی ٹھانا ری ما الو لو نی رے تو امیازو گا ایں گنے گا لو نی جا رے تو ری پھت بارے You have expressed interest in China coming to Afghanistan go la bi ngwe che yin ni myauk nan yi atwet tayauk go sei wan sa ni le lu pyo ba de Taliban ni a ni ne tayauk go phari mya lou si chin ma le Now da yo muhim khabar de chin zamu ge wam sa he wa da de go tijarat de wa ini chin phit bi siwa yin ya kaung ma le tru ne kaung twei siwa yin sat san mu to myin nan yi chin lo chou sa ni ba de tayauk ne kaung twei yin ni myauk nan mu ri lo wa ni bi ma le ကျွန်တော်တို့ရဲ့ပြည်ရင်းမှာဝင်ရောက်စစ်ပတ်တာမျိုးကိုတော့လက်ခံမှာမဟုတ်ပါဘူး။ When you talk to Chinese diplomats, what is the deal တန်တမန်ဒီနဲ့ဆွေးနွေးတဲ့အခါမှာသူတို့ဘက်ကအာဖဂန်နစ္စတန်မှာဘာတွေလိုလားနေပါသလဲ။သူတို့ကဘာတွေလိုချင်နေလဲ။အာဖဂန်နစ္စတန်မှာသူတို့ဘာတွေလုပ်ဖို့လိုလားနေပါသလဲ။အခုဒီတဲ့ဇမီနာမဆိုင်ဒီစအမနက်တီဒီမှာယင်းနည်းမျိုးနဲ့သူတွေနဲ့သူတို့အလုပ်သမားတွေအတွက်ဘေးကင်းလွန်ခြုံရေးကိုသူတို့ဘက်ကလိုလားပါတယ်။အာဖဂန်နစ္စတန်နိုင်ငံတွင်းကကနဒါချုံမှာရင်းနှီးမြှုပ်နှံမှုသူတို့ဘက်ကစိတ်ဝင်စားနေပြီးအသေးစိတ်ညှိနှိုင်းဆွေးနွေးလိုနေပါတယ်။ဒီစီမံကိန်းတွေကတခုကတော့ mass annex ဖြစ်ပါတယ်။သူတို့ဘက်ကဒေါ်လာတန်းထောင်ချီရင်းနှီးမြှုပ်နှံလိုနေတဲ့အရေးကြီးတဲ့နေပယ်တွေထဲမှာတခုပါဝင်ဖြစ်ပြီးအာဖဂန်နစ္စတန်အတွက်လည်းလိုအပ်ပါတယ်။သူတို့ရဲ့ရင်းနှီးမြှုပ်နှံမှုနဲ့ပိုင်ဆိုင်မှုတွေအတွက်လုံခြုံရေးကိုကျွန်တော်ဘက်ကလည်းဂရုပြုထားပါတယ်။ရှေးဟောင်းဗုဒ္ဓရုပ်ပွားတော်တွေတည်ရှိရာ mass annex တတူတူဖော်ရေးလောက်ွက်ကတော့အာဖဂန်နစ္စတန်ရဲ့အကြီးဆုံးဂျင်းနီတတူတူဖော်ရေးလောက်ွက်တည်တဲ့ကတခုဖြစ်ပါတယ်အာဖဂန်နစ္စတန်မှာအမေရိကန်ဒေါ်လာ1 trillion ကျော်တန်ဖိုးရှိတဲ့မတူဖော်ရသေးတဲ့ twin threat တတူတင်ရဇာတတွေရှိတယ်လို့လည်းယူဆထားကြပါတယ်ရှင်မတ်တင်ဂီတိုက်စီစဉ်တင်ဆက်တဲ့အပတ်စဉ်စီးပွားရေးကဏ္ဍကိုနားဆင်ကြကြရတာပါခင်ဗျာအခုဆက်ပြီးတော့ blogger တွေပြောသမျှအစီအစဉ်ကိုလည်းပြောပြပေးပါအောင်မယ်ပါလင်မြို့တော်မှာ visual art အနုပညာအရာလက်ရာတွေကိုနိပညာနဲ့ပေါင်းပြီးစမ်းသစ်တဲ့အနုပညာအဖြစ်ဖန်တီးပြသနေပါတယ်။အပြင်မှာမြင်ရတဲ့ပကြီကားကိုလက်ကင် smartphone camera နဲ့တဆင့်ခံကြည့်တဲ့အခါအမြင်တစ်မျိုးပြောင်းလဲသွားတာမျိုးထူးခြားအောင်လုပ်ဆောင်ထားတဲ့အနုပညာလက်ရာတွေအကြောင်းမဆုမြတ်မောင်က blogger တွေပြောသမျှအစီအစဉ်မှာတင်ပြပေးထားပါရခင်ဗျာ။ပုံစံသစ်အနုပညာလက်ရာတွေပေါ်ထွက်တဲ့မြို့တစ်မြို့လို့ပြောရင်မမှားတဲ့ဂျာမနီနိုင်ငံဘာလင်မြို့တော်မှာ visual art အနုပညာကိုနည်းပညာနဲ့ပေါင်းပြီးတော့စမ်းသစ်အမြင်နဲ့ထူးထူးခြားခြားခံစားနိုင်အောင်လို့ဖန်တီးပြသနေပါတယ်။ street art, tape art, 3D သုံးဖက်မြင်ရုံလုံးကျစတဲ့အနုပညာတွေကိုဖန်တီးတဲ့အနုပညာရှင်80လောက်ကသူတို့ရဲ့လက်ရာကိုနည်းပညာနဲ့ပေါင်းဆက်ပြီးတော့စမ်းသစ်တဲ့အနုပညာသစ်အဖြစ်နဲ့ပြသနေတာပါ။ Game over လို့နာမည်ပေးထားတဲ့ပြပွဲအဆောက်အဦးတွေကိုဝင်လိုက်တာနဲ့နည်းပညာနဲ့ပေါင်းဆက်ထားတဲ့အနုပညာလက်ရာမျိုးစုံကိုမြင်ရမှာဖြစ်ပါတယ် Bis heute und ich bin mir ziemlich sicher dass wir eine sehr sehr geile ကျွန်တော်တို့အနုပညာရှင်တွေဘယ်လောက်တိုးတက်လာတယ်အနုပညာကိုပုံစံအစုံနဲ့ဖန်တီးနိုင်တယ်ဆိုတာကိုပြသနိုင်လို့သိကောင်းတယ်ထူးခြားတယ်လို့ထင်ပါတယ်အထူးသဖြင့် COVID ကပ်ရောဂါနဲ့လာနေချီ၆ကန်နေခဲ့ပြီးတော့အခုတော့အယောင်တွေနဲ့ပြန်လဲစုပြင်နေတာကကျွန်တော်တို့အတွက်တင်မဟုတ်ပဲနဲ့လာကြည့်သူတွေအတွက်လည်းစိတ်တက်တက်ကြွစရာဖြစ်မယ်လို့ထင်ပါတယ်Game over ပြပွဲလာသူတွေအနေနဲ့အထူးဖန်တီးထားတဲ့ mobile app ထည့်ထားတဲ့ smartphone တို့ tablet computer တို့ရဲ့ camera ကနေတဆင့်ပကြီကားတွေကိုကြည့်တဲ့အခါမှာသက်ဝင်နေတဲ့ပကြီကားတွေလိုအသွင်ပြောင်းသွားပါတယ်။ဒါကြောင့် Mona Lisa ပုံတူစီစေးပကြီကားက smartphone camera ပေါ်မှာကိုယ့်ကိုမျက်လုံးမှိတ်ပြလိုက်ရှာထုတ်ပြလိုက်လုပ်နေတာမျိုးတွေကိုမြင်ရမှာဖြစ်ပါတယ်။Augmented reality နည်းပညာကြောင့်အပြင်မှာရှိတဲ့ပစ္စည်းတွေကကင်မရာပေါ်မှာပုံစံတစ်မျိုးပြောင်းလဲပေါ်နေတာဖြစ်ပါတယ်။Street art, urban art, tape art, fine art, projection mapping. Street art, urban art, tape art, fine art, projection mapping, 3D, motion design, စသဖြင့်မတူတဲ့နည်းတွေနဲ့ဖန်တီးနိုင်တဲ့အနုပညာရှင်တွေစူးစီးထားတဲ့ကိုယ့်ရဲ့ကြီးဖြစ်ပါတယ်။အရင်ဗမာမှာမရှိခဲ့ဘူးတာမျိုးကျွန်တော်တို့ကလှုပ်ချင်တာမလို့ game mode မှာဖန်တီးပြသထားပါတယ်။ Analog ပကြီကားတွေကို digital နည်းပညာနဲ့အသွင်ပြောင်းကြည့်နိုင်တယ်လို့မီးရောင်တွေနဲ့လည်းအနုပညာလက်ရာတွေရဲ့ပုံစံတွေအသွင်ပြောင်းလဲသွားအောင်လို့ဖန်တီးထားကြပါဗျ။ဂျာမနီနိုင်ငံမှာစတင်ခေတ်စားတယ်လို့ပြောလို့ရတဲ့
Tape art အနုပညာနဲ့ဖန်တီးမှုတွေကိုလည်း game over ပြပွဲမှာတွေ့ရပါတယ်။ကတ်ခွာတိတ်ပြောင်စုံကိုလိုချင်တဲ့ပုံသဏ္ဍာန်ဖြစ်အောင်ကတ်ပြီးတော့ပုံဖော်တဲ့အနုပညာဖြစ်ပါတယ်။အနုပညာရှင် Fabifa ကမိုနာလီဇာပုံကိုတိတ်ပြောင်စုံနဲ့ကတ်ပြီးပုံဖော်ထားပါတယ်။ Ich habe Mona Lisa mit dem Berlin Style ein bisschen verschont. ကျမတော့မိုနာလီဇာကိုဘာလင်စတိုင်လုပ်ထားပါတယ်။လိမ့်မင်းဆိုင်ရာလွတ်လပ်မှုကိုဖော်ပြခြင်းလို့အခုလိုအသုံးဆောင်ပစ္စည်းတွေသူ့ကိုယ်မှာဝစ်ဆင်ပေးထားတာပါနောက်ထပ် tape art အနုပညာရှင်တယောက်ဖြစ်တဲ့ Stephen Busk ကတော့ tape that လို့နာမည်ပေးထားတဲ့သူ့ရဲ့ဖန်တီးမှုတွေကိုမီးရောင်တွေနဲ့လှုပ်ရှားနေသလိုဖြစ်အောင်လုပ်ထားပါတယ်ကတ်ခွာရောင်စုံ tape တွေကတ်ပြီးတော့ပုံဖော်ထားတဲ့ရောင်စုံနေရန်တွေကမီးရောင်ပေါ်လိုက်ပြီးတော့ပြောင်းလဲသွားကြပါတယ် Also meine Hoffnung ist, dass die Leute hier in dem Raum wirklich das Gefühl kriegenဒီခန်းရဲ့ရောက်လာကြသူတွေကိုအားလုံးကပျောက်ကွယ်သွားကြတယ်ဆိုတဲ့ခံစားချက်မျိုးပေးချင်တာပါ။နေရံတွေပျောက်ကွယ်သွားတယ်၊အတိုင်းအတာတွေပျောက်ကွယ်သွားတယ်၊အရာရာဟာမှုံ့ဝါးသွားတယ်ဆိုတဲ့ခံစားချက်မျိုးရသွားမယ်လို့မျှော်လင့်ပါတယ်။ဗီဒီယိုဂိမ်းတွေကနေရတဲ့စိတ်ကူးတွေကိုအနုပညာလက်ရာတွေ၊ခေတ်သစ် digital နည်းပညာတွေနဲ့ပေါင်းစပ်ပြီးတော့ဒီပြပွဲမှာအနုပညာရှင်80ကဖန်တီးထားကြတာပါ။ Hier matched. Wir versuchen die richtigen Künstler zusammenzuführen.die sich wieder kreativ အနုပညာကိုနီးသစ်တွေသုံးပြီးတော့ပြောင်းလဲဖန်တီးနိုင်မယ်အထူးသဖြင့်ဘာနဲ့မှမတူအောင်အသစ်အဆန်းဖန်တီးနိုင်မယ်အနုပညာရှင်မျိုးတွေကျွန်တော်တို့စူးစမ်းစူးစီးထားတာပါကို့တိုးတက်မှုအတွက်တင်မဟုတ်ပဲနဲ့တခြားသူတွေအားကြလာအောင်အနုပညာရှင်တွေကပိုကောင်းပိုစမ်းသစ်အောင်ဘယ်လိုလုပ်နိုင်မလဲလို့အမြဲတမ်းစူးစမ်းနေကြပါတယ်အဲ့ဒါကိုပဲကျွန်တော်တို့ကဦးစားပေးပြသခြင်းတာဖြစ်ပါတယ် Game Over ပြပွဲကိုလာမယ်ဆိုရင်ဂျိုတင်ဘိုကင်းလှူထားဖို့လိုသလိုဧည့်သည်တိုင်းကိုဗစ်ကာကွယ်ဆေးထိုးထားတဲ့မှတ်တမ်းပြဖို့လိုအပ်ပါတယ်။ဂျာမနီနိုင်ငံကကိုဗစ်စီကံချက်တွေလိုက်နာကြဖို့လည်းလိုပါတယ်။အမေရိကကနေလာလေကြတဲ့ Greenberg ဇနီးမောင်နှံကတော့သုံးဖက်မြင်ရုပ်လုံးကြွအနုပညာတွေကိုသိကိုသဘောကျနေကြပါတယ်။ I really enjoy this. I didn't know what to expect coming into here and တကယ်ကိုသဘောကျပါတယ်။ဒါတော့ကတော့ဘာတွေ့ရမလဲမသိဘူးဆိုပြီးလာကြည့်ခဲ့တာ။ဒီမှာကြည့်စရာတွေများလုံးလို့ဘယ်ဟာကြည့်ရမှန်းမသိအောင်တော့ဖြစ်ပါတယ်။ဂျာမနီနိုင်ငံဘာလင်မြို့တော်ကဖြိုဖျက်တော့မဲ့ကာစီနိုလောင်းကစားရုံဟောင်းကြီးကိုခေတ်သစ်အနုပညာရှင်တို့ရဲ့ဖန်တီးအင်ဂျင်အဖြစ်နဲ့အသွင်ပြောင်းလဲထားတာဖြစ်ပါတယ်။ဒီ Game Over ပြပွဲကိုတော့တစ်နှစ်ကြာပြသထားမှာပါ။မြို့ပြရင်ကျေးမှုလက်ရာတွေစမ်းသစ်ဖန်တီးထားတဲ့အနုပညာလက်ရာတွေစုစည်းနေတဲ့ဘာလင်မြို့တော်မှာအခုလဲနည်းပညာနဲ့ပေါင်းစပ်ထားတဲ့ပုံစံသစ်အနုပညာလက်ရာတွေကိုအနုပညာရှင်80ကဖန်တီးပြသနေတာဖြစ်ပါရဲ့ရှင်။ကျွန်မဆွေမြမောပါ။အစမြမစူးစစ်တင်ဆက်ထားတဲ့ဘလော့ဂါတွေပြောသမျှအစီအစဉ်ကိုနားဆင်ကြကြရတာပါခင်ဗျာ။ VOA American တန်ကနေတင်လင်းလာနေညပိုင်းအစီအစဉ်တွေကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်။အခုဆက်ပြီးတော့တက်တန့်ရောင်သတင်းလွှာအစီအစဉ်ကိုလည်းတင်ပြပေးပါဦးမယ်။ကမ္ဘာတလွှားကထင်ရှားကျော်ကြားသူတွေနဲ့အမှုပညာသတင်းတွေကိုမအေးတန်တာကျော်ကစူးစစ်တင်ပြပေးထားပါတယ်ခင်ဗျာ။You need a Bebop to have a social life? Yeah, dad, kind of. I don't want you addicted to some device. There though. COVID ကဘေးကာလတွင်မှာဖန်တီးခဲ့တဲ့ animation cartoon ရုပ်ရှင်ကာတကာဖြစ်တဲ့ Wrong's Gone Wrong ဆိုတဲ့ရုပ်ရှင်ကားတွေမှာတော့ဆက်ရုပ်လေးတွေကကလေးတွေတယောက်နဲ့တယောက်ကြားဆက်သွယ်လုပ်ပေးနေတဲ့ဇာတ်လမ်းလေးဖြစ်ပါတယ်။ cartoon တွေကဇက်လိုက်လေးနေရာကတရုတ်ဆောင်တဲ့မင်းသား Jack Dylan Crozier အတွက်တော့ဒီရုပ်ရှင်ရိုက်ရတာသူ့မိမိရဲ့အဝတ်ပီတို့ခံနေကိုငငယ်ကလိုနောက်တစ်ခါပြန်ရောက်သွားခဲ့တာဖြစ်ပါတယ်။ Grandpa has a hard is hard of hearing. He can't really hear anything. Like he's likeSo he turns the TV up like insanely loud and the place where I was ဘူကနားသိမကောင်းလीဘာကူးမအောင်မကြားတာဒီတော့ TV ကိုလုံးဝမခံနိုင်တော့အကျိဖွင့်ထားတာကျွန်တော်တန်သွင်းတဲ့နေရာကလည်းအမိရဲ့ဗီဒီယိုကန်အဖိုးခန့်ရဲ့ပေါ်တက်တဲ့မှာရှိနေတာအခုအဖိုးကကျွန်တော်နဲ့နေတယ်အဖိုးကတကယ့်ကိုလူတော့ကျွန်တော်အရန်ချစ်ပါတယ် TV ပဲသူ့ရဲ့ TV ကအရန်ကိုကျဲတာကိုဗစ်ကဘေးကလာအလုံးလုံးကြားရတာမလို့ဇက်လိုက်နေရာကတရုတ်ဆောင်တဲ့ဒီမင်းသားလေးအတန်သွင်းတဲ့အခါမှာတကယ်ဆက်တွေအတန်လုံးကန်းတွေနဲ့ရူရူထဲမှာသွင်းရတာမျိုးမဟုတ်ဘဲနဲ့အိမ်မှာအတန်လုံးဖို့အတွက်အဝတ်တွေများများနဲ့အမေဘီရိုကန်နဲ့ဝင်ပြီးတော့သွင်းရတာပါတရုတ်ရှင်တွေမှာမင်းသားဇက်ဂါလီဖီယာနာဂီနဲ့အက်ဒ်ဟမ်စ်တို့လည်းပါဝင်ထားကြပါတယ်တငယ်ချင်းတွေနဲ့ချစ်ခင်မှုပြီးတော့ခေတ်သစ်ရဲ့ digital ဆက်သွယ်ရေးတို့ကြောင့်ဘလို့ချိတ်ဆက်လက်ပတ်တယ်လဲဆိုတာအတူတူရှာတွေ့ခဲ့ကြပါတယ်ဇလန်နဲ့ကသူတို့ကဘာလေးတွေမှာကလေးတွေအတွက်ကဆက်ရုပ်တွေနဲ့အဖော်ပြုပြီးတော့စကားပြောရတာတာမဲ့အနေထားဖြစ်လာပြီးတော့ဘန်နီလေးတယောက်သူ့ရဲ့ဆက်ချုံရင်သွားတဲ့ဆက်ရုပ်လေးနဲ့ဘာတွေဖြစ်ကြလဲဆိုတာတွေ့ရပါမယ်
ဒီစကားမှာဘန်နီအဖေနေရာမှာတရုတ်ဆောင်တဲ့မင်းသားအက်ဟမ်စ်ကတော့ဒီစကားတွေကလို့ B-pop ဆက်ရုပ်လေးတကောင်အပြင်မှာရမယ်ဆိုရင်မလို့ချင်ပါတဲ့ I have kids I don't I like the less screen stuff the better ကျွန်တော်မှလည်းကလေးတွေရှိတယ်လေအဲ့ဒီဆက်တွေကိုတော့မသုံးခိုင်းလေကောင်းလေပါပဲ I can't turn anything on if it requires a password I'm really ကျွန်တော်ကတော့ဘာမှကိုမပွင့်တတ်တာ password သာထည့်ရမယ်ဆိုရင်တော့အဲ့ဒီမှာတင်ပြီးပြီပဲနီးပညာဆိုရင်တော်တော်ကိုမလုပ်တတ်တာပါငယ်ငယ်ကကစားရတဲ့ Simon ကိုတော့ကစားတတ်ပါတယ်အလွတ်မှတ်ရတဲ့ game လေအဲ့ဒီတော့ရတယ်ကျွန်တော်အစင်ကအဲ့ဒီမှာဂိတ်ဆုံးပဲဒီနေ့ခေါ်မှာကလူတိုင်း social media လူမှုကွန်ရက်ဆိုတာတွေပေါ်မှာအချိန်များများပေးနေကြခြင်းဒီ social media ရဲ့အကျိုးဆက်တွေဘာတွေဖြစ်မလဲဆိုတာ Ron's Gone Wrong ရုပ်ရှင်ထဲမှာလိုက်ပြီးရှားပြထားတယ်လို့ဇန်ညွန်စရာ Peter Benen ကပြောပါတယ် I think it more explores it rather than warns of it you know it's more like we're all going through this adults and kids အရာနဲ့ပတ်သက်ပြီးသတိပေးနေရမျိုးတစ်ခါသူကအဲ့ဒါကိုစမ်းကြည့်လှုပ်ကြည့်စူးစမ်းနေတာကျွန်တော်အားလုံးကြုံရတဲ့အတွေ့အကြုံမျိုးပါပဲလူကြီးဖြစ်ဖြစ်ကလေးဖြစ်ဖြစ်လျှက်စစ်ပစ္စည်းတစ်ခုရလာပြီဆိုတစ်ချိန်လုံးလှုပ်ကြည့်နေခြင်းကြတယ်လုံရင်းနဲ့အမားတွေဖြစ်အဲ့ဒီကနေပြီးပဲလှုပ်တက်လာတိလာကြတာလေဒီအဆင့်တော့အားလုံးဖြတ်ကြရတာပဲ Find the rogue. We don't need anyone else. I currently have one friend. ဒီရုပ်ရှင်ထဲမှာသူတို့အပြင်မင်းသမီး Olivia Colman နဲ့မင်းသား Rob Delancey တို့လည်းပါဝင်တရုပ်ဆောင်ပြီးတော့ John Philip Vine နဲ့ Sarah Smith တို့က Director နောက်ပြီးတော့ Octavio E. Rodriguez ကတွဲဘက် Director လုပ်ပြီးတော့ရိုက်ထားကြတာပါဇန်ညုံးကတော့ Peter Benen နဲ့ Smith တို့ပူးတွဲပြီးရေးသားတာဖြစ်ပါတယ်ဒီရုပ်ရှင်ကိုဗြိတိန်နိုင်ငံမှာအောက်တိုဘာလ15ရက်နေ့ကစယုံတင်ပြီးတော့အမေရိကန်ပြည်အစိုးရမှာတော့အောက်တိုဘာလ22ရက်နေ့မှာယုံတင်မှာဖြစ်ပါတယ်ရှင်။မအီတနာကျော်စီစဉ်တင်ဆက်တဲ့တက်တန်ရုံသတင်းလွှာအစီအစဉ်ကိုနားဆင်ကြရတာပါခင်ဗျာ။တနင်္လာနေ့ညအတွက်အပတ်စဉ်ကဏ္ဍတွေကတော့ဒီလောက်ပါပဲ။ကျွန်တော်တို့အခုထုတ်လင့်ပေးနေတဲ့ည9:00နာရီကနေ10:00နာရီအစီအစဉ်တွေကိုတော့လိုင်းနိုမီတာ31 32 51နဲ့လိုင်းလိုက်မီတာ190တို့ကနေဆက်လက်ထုတ်လင့်ပေးနေတာဖြစ်ပါတယ်။ခုဆက်ပြီးတော့သတင်းအကျဉ်းချုပ်ကိုတင်ပြပေးပါအောင်မယ်ခင်ဗျာ။ဆီအာနာတိမ်မှုစန့်ကျင်တဲ့လှုပ်ရှားမှုတွေမှာပါဝင်ခဲ့တဲ့ February လနောက်ပိုင်းမှာဖမ်းဆီးခံထားရသူ1300ကျော်ကိုမြန်မာစစ်ကောင်စီကပြည်ထောင်လူငယ်ချမ်းသာခွင့်ပေးလိုက်ပြီးတော့အမှုရင်ဆိုင်နေရသူ4300ကျော်ပေါ်မှာကြားနာစစ်ဆေးတဲ့အမှုတွေကိုလည်းပိတ်သိမ်းပေးလိုက်ပါတယ်။လူသားချင်းစာနာထောက်ထားမှုကိုအလေးထားတဲ့အနေနဲ့အခုလိုမျိုးလူငယ်ချမ်းသာခွင့်ပေးတာလို့ကြေညာချက်ထုတ်တယ်လို့လာမယ့်သတင်းကျအခါသမယမှာစိတ်အေးချမ်းသာစွာကုသကောင်းမှုလုပ်နိုင်ဖို့ဆိုပြီးတော့မြန်မာစစ်ကောင်စီအကြီးအကဲဗိုလ်ချုပ်မှူးကြီးမေအောင်လှိုင်ပြောကြားသွားခဲ့ပါတယ်။ထင်ရှားတဲ့နိုင်ငံရေးအကျဉ်းသားတွေဒီလွတ်မြောက်တဲ့ထဲဘလောက်ပါမယ်ဆိုတာတော့အတိအကျမသိရသေးပေမဲ့နိုင်ငံရေးလေးလာသုံးသက်သူလည်းဖြစ် VOA ရဲ့ပင်နိုင်ဆောင်မရှင်လည်းဖြစ်တဲ့ဦးစီသူအောင်မြင့်လည်းလွတ်မြောက်တဲ့ထဲမှာပါဝင်ကြောင်းရှင်းနေဖြစ်သူဦးခင်မောင်မြင့်က VOA ကိုအတည်ပြုပြောကြားပါရယ်။အနုပညာရှင်တွေထဲမှာတော့ရုပ်ရှင်မင်းသမီးအင်ဒရာကျော်စင်လူမှုကွန်ရက်ပေါ်မှာနာမည်ကြီးရဲ့မဝင်းမင်းတန်းတို့လည်းလွတ်မြောက်တဲ့ထဲမှာပါဝင်ပြီးတော့စစ်ကောင်စီရဲ့ဖန်ဝင်ရန်ကြောင်းတင်းရှောင်နေရသူအနုပညာရှင်24ဦးကိုလည်းအမှုပိတ်သိမ်းပေးလိုက်ပါရယ်။မလေးရှားနဲ့အင်ဒိုနီးရှားနိုင်ငံတွေကနိုင်ငံသားရေးဝန်ကြီးတွေကမြန်မာနိုင်ငံကိုအာဆီယံအထူးကိုယ်စားလှယ်တွားရောက်မယ့်ကိစ္စနှောင့်နှေးနေရတဲ့ကိစ္စစိတ်ပြင့်ပြီးကြောင်းပြောကြားသွားပါတယ်။မြန်မာနိုင်ငံရဲ့နိုင်ငံရေးအချက်တဲကိုကူညီဖြည့်ရှင်ဖို့အာဆီယံအထူးကိုယ်စားလှယ်မြန်မာနိုင်ငံကိုတွားရောက်မယ့်ကိစ္စကိုမြန်မာစစ်ကောင်စီဘက်ကပူးပေါင်းဆောင်ရွက်ဖို့ငင်းဆန်လို့ဒီလနှောင်းပိုင်းကျင်းပမယ့်အာဆီယံထိပ်သီးဆွေးနွေးပွဲကိုဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကိုမဖိတ်ဖျင်းနဲ့နိုင်ငံရေးနဲ့ပတ်သက်မှုမရှိတဲ့မြန်မာကိုယ်စားလှယ်တူကိုဖိတ်ကြားမယ်လို့အာဆီယံကဆုံးဖြတ်လိုက်ပါတယ်။ဒီလိုမျိုးအရှိထောင်အာရှနိုင်ငံများအဖွဲ့အစည်းအဝေးရဲ့မြန်မာရေးကြိုးပမ်းမှုတွေမှာမြန်မာဘက်ကကောင်းမွန်တဲ့တုံ့ပြန်မှုမရှိဘူးလို့ပြောဆိုပြီးတော့လာမယ့်အာဆီယံထိပ်သီးဆွေးနွေးပွဲမှာမြန်မာစစ်ကောင်စီအကြီးအကဲကိုမဖိတ်တာဟာမှန်ကန်တဲ့ဆုံးဖြတ်ချက်ဖြစ်တယ်လို့အင်ဒိုနီးရှားနိုင်ငံသားရဲ့ဝန်ကြီးကဒီကနေ့ပဲပြောကြားသွားပါတယ်။မြန်မာနိုင်ငံကိုအသည့်ရောက်ရှိလာတဲ့တန်ယုံဒုတိယအကြီးအကဲဒက်ဘလင်ဟာမြန်မာနိုင်ငံတွင်းဆရာနာတိမ့်မှုနောက်ပိုင်းဆန္ဒပြမှုတွေပေါ်မှာအကြမ်းဖက်ပစ်ခတ်နှိမ်နွှဲမှုတွေကြောင့်တည်ဆုံခဲ့ရတဲ့သူတွေကိုဂုဏ်ပြုမှုတရပြုလုပ်ခဲ့ပါတယ်။ဆရာနာတိမ့်မှုကြောင့်အသက်ဆုံးရှုံးခဲ့ရတဲ့သူတွေကိုဂုဏ်ပြုထားတဲ့အမေရိကန်တန်ယုံတွင်းကြာဆုံးသူများအမှတ်တရအထိမ်းအမှတ်နေရာမှာအခုလိုမျိုးဂုဏ်ပြုမှုလုပ်တာလို့ရန်ကုန်အမေရိကန်တန်ယုံ Facebook စာမျက်နှာမှာဖော်ပြထားပါတယ်။အဲဒီအမှတ်တရအထိမ်းအမှတ်နေရာမှာအခုထိဆိုရင်ကျောက်တုံးပေါင်း1300ကျော်ထားရှိပြီးတော့ကျောက်တုံးတုံးစီဟာကြာဆုံးခဲ့ရသူတူချင်းစီကိုကိုစားပြုပါတယ်လို့တန်ယုံစာမျက်နှာမှာဖော်ပြထားပါတယ်
အမေရိကန်ပြည်ထောင်စုကနိုင်ငံသားရေးဝန်ကြီးဖြစ်တဲ့တာဝန်ထမ်းဆောင်တဲ့ပထမဦးဆုံးလူမဲ့အမျိုးသားဖြစ်သူစစ်ဘက်ဆိုင်ရာထိတ်တန့်အရာရှိဟောင်းကောလင်ပါဝါအသက်84နှစ်အရွယ်မှာဒီကနေ့အောက်တိုဘာလ18ရက်နေ့မှာပဲကွယ်လွန်သွားခဲ့ပါရှင်။တရင်ချင်းချုပ်ကိုမအေးတနာကျော်ကတင်ပြပေးခဲ့တာပါခင်ဗျာ။ဒီကနေ့ညအတွက်အစီအစဉ်ထုတ်လို့ရေးမှုကတော့မဆုမွန်ဖြစ်ပါတယ်။စပန်ဆိုင်ရာနဲ့ရုပ်ပိုင်းဆိုင်ရာအင်ဂျင်နီယာတွေကတော့ El Santos နဲ့ PJ Elliot တို့ဖြစ်ကြပါတယ်ခင်ဗျာကျွန်တော်ကတော့ဇောင်းဝင်လိုက်ပါ VO American တန်ရဲ့ဒီနေ့လာနေညပိုင်းအစီအစဉ်တွေကိုနားဆင်ကြရတာဖြစ်ပါတယ် VO ကိုကြည့်ရှုနားဆင်အားပေးကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ